我估啦，到人啦。Natale Canario, Pioni era la sua volta, io ero a lungo, ho rinvirato, lo ripeto, no? Ero a Natale Canario, sei poi rinvirato, lo ripeto, lo ripeto, lo ta ta ne ni ta ne la ta chi tu ba le ya no ni sa ne dukkha ne le ba la ta chi tu le ya na ta ye ni sa ye dukkha ye ni sa ye dukkha ye na ta ye ta ta ko ku ba la ta chi ba ya no lo so no na ta la khana ga ni kwa pi lo a ri na ta phit de ya ha ni sa la a ni sa la lo ya mi da ya อันนี้ชาวพยาธิชาวเดียชาวจ่าชาวกินอาวุธชาวจ่าแต่ว่าอนาตาโอ้เช่นจ่าที่คุณพยาธิเราเลยอะไรอนาตาพิเดียนะนิชาลาเนชาลาอะไรเดียโอ้นิชาวพยาธิพิจารณาอะไรนิชาพิเดียนี่ก็โอ้ทุกข์ละทุกข์ละเราจะขับไปยังไงไอ้ที่จะรอเลยเว้ยทุกข์ปกย่าเราอยู่กับพี่จ้าเกิดอาทิตย์กูเว้ยแต่ที่ขนาดที่ลักษณะตรงนี้ก็ดูเกลียวมาแล้วเนาะแล้วลักษณะสุดเลยย่าอันนี้ก็ลักษณะนี่จะลักษณะพี่เดียย่าทุกข์ลักษณะအဲ့လိုဆိုတော့ဒုက္ခလက္ခဏာနဲ့နေသလက္ခဏာနဲ့အနတ္တလက္ခဏာနဲ့ဆိုတာရတယ်။သူတို့ဒီလိုပြောအောင်ပေါ့နော်။အဲ့ဒါပဲမဲ့ဗျာသူတို့ထေရဝါဒမှာအဲ့အနိစ္စနဲ့ဒုက္ခကိုတော့သဗ္ဗေသင်္ခါရအနိစ္စလို့ပေါ်ထားချက်ကိုသူရဲ့ပြီးကြတဲ့အချိန်နေတယ်နော်။အနတ္တကြတော့ရှိတော့သဗ္ဗေသင်္ခါရအနတ္တလို့ရှိပြသဗ္ဗေဓမ္မအနတ္တလို့ပြောလို့တော့တော်တော်သူတို့နှုတ်နဲ့ဆောင်ထားကြရတဲ့သူကိုပြတော့နှုတ်နဲ့ဆောင်ထားရတဲ့သူဆိုတော့ဘာလို့ဓမ္မတွေကတော့အနတ္တပါပဲသင်္ခါရအနိစ္စနဲ့ဒုက္ခတော့အလုဓမ္မတွေကအနိစ္စမဟုတ်ဘူးအလုံးဓမ္မတွေကဒုက္ခလည်းပေါ့အဲ့တော့သဗ္ဗေသင်္ခါရနေစာဒုက္ခနဲ့ဟောဒီလိုပဲပြောရတာနော်အနိစ္စတဲ့ဒုက္ခရဲ့သက္ကနာရှင်ကြတော့သင်္ခါရတရားကိုပြောလိုက်တာနော်သတ္တတရားကြတော့သဗ္ဗေဓမ္မဓမ္မပန္နပြပဲတဲ့ယူလိုက်တော့ဘောဘောအဲ့တော့ဒီအနတ္တနဲ့သတ်လျင်လို့တော့ဖြင့်လက္ခဏာတွေနဲ့သတ်လျင်လို့တော့ဖြင့်ရုပ်တို့ရဲ့ထင်အောင်လာဖို့တော့ပါလားတိလိုက်သမှဖြစ်ချင်းဘယ်လိုပြောမှာလဲဘလောက်အထိပြောချင်ကြတယ်လို့ဆိုရင်နိဗ္ဗာန်တော်မှာတတ်တယ်ပဲဘာလို့ပြောရမှာလဲနော်အဲ့ဒါလေးဥပ္ပိတန်ဆိုတဲ့အရာဒီရှိရပါတော့နော်ဒါကအဲ့လိုပဲတို့ပြောနေတယ်ဘာပေါ့နော်အဲသူ့ကိုမေးတယ်ဗျာလူတယောက်ကနေပြီးတော့နိဗ္ဗာန်ကြောင့်ဒီလေဘာလို့နိဗ္ဗာန်ကြောင့်ထားတဲ့ရှင်းရှင်းအားရှိခြင်းနဲ့ကိုပြေတော့ဒီတဲ့ကပြီးတဲ့ခါကျတော့အဲ့ဒီနိဗ္ဗာန်တော့မှတတ်ပါပြီဟောအဲ့လိုမျိုးကိုပြောတာခါကျအဲ့လိုမျိုးပြောတာတဲ့ခါကျကျုပ်ကလည်းပဲအဲ့ဒီဥပဒေကြီးကိုအဲဒါလေးတော့စာပြန်ရေးဦးမှာကဲပါလို့ဒီကြည့်ကြည့်ဦးဒီလိုရေးဦးလို့ဒီကူပါအောင်ပြန်ဒီကူဖြစ်ပါဦးဒီကနာထောက်ဒါတော့တရားဓမ္မနဲ့လက်ဆက်လာပြီဆိုတဲ့ခါကျတော့ရေးဦးမှာဆိုရေးတယ်ရေးတဲ့ခါကျတော့တကယ်တော့နိဗ္ဗာန်ကိုနတ်တာလို့လို့ပြန်ကောင်းပါမလားဗျာလို့ဘာဖြစ်လို့လဲ
Anatta Draga, Dukkha Disaya Lekhana. Dukkha Disaya Lekhana, Dukkha Disaya Tanjin Bepshide Nipa. Anatta Lulu Lugoma. ก็เปลี่ยนมาแล้วเนี่ยเออตามเปลี่ยนเออดิฉันจะอยู่กับเปล่าอยู่ดีๆไปได้ก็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 อยู่ดีๆ
နတ္တဟာနိဗ္ဗာန်လည်းပဲနတ္တထိုက်တယ်နိဗ္ဗာန်တောင်မှနတ္တရဲ့လက္ခဏာရှိတယ်လို့ဆိုတာပြောတာတော့အလွန်ကြီးကိုချွေရနေတာဟုတ်တော့နိဗ္ဗာန်ဟာနတ္တဆိုရင်ဘာမှအကျိုးရှိဘူးဘာမှအနစ်တရားမရှိဘူးလို့ပြောတယ်နိဗ္ဗာန်ဟာဘယ်လိုလုပ်ပြီးတော့ကောင်းဆုံးကြီးမြတ်တာဟုတ်ပါမလို့ပြဟုတ်တော့နိဗ္ဗာန်ဆိုတာဟာဘယ်လိုအနစ်တရားရှိခဲ့ရပါလဲလို့နိဗ္ဗာန်ကိုရပါလို့ဒီရပါလို့ဒီနေတောင်းနေတာဒီနစ်တာရတွေကိုရောက်ချင်လို့လူတွေတတ်ကြတာပြလို့အဲ့တော့အနတ္တပဲဆိုရင်အနတ္တကိုတူလူချင်မှာတော့ပြအဲအဲ့ဒါကြောင့်မလို့အတုံးကိုမတင်မြတ်လွမ်းတာဖြစ်တဲ့အတွက်ကျုပ်ကဒီတောင်းများကိုကြီးလိုက်တာဖြစ်တယ်လို့အဲကျုပ်ကကြီးပို့လိုက်တယ်ရေးတော့ပို့လိုက်ရသေးတယ်ပေါ့နော်အဲရံမှုရတာလေဒီပါတယ်ကွာဒါမျိုးရတဲ့ကာယကပြီးတော့ဟုတ်တယ်သူကြီးရဲ့အရာပေါ့နော်အဲ့ဒါဘလူရာတော့ရေကမ္ဘာလုံးကပြောစင်တော့ဗုဒ္ဓဘာသာအားလုံးကနေပြီးတော့ဒီအနတ္တရဲ့လက္ခဏာနိဗ္ဗာန်ရဲ့လက္ခဏာလေးဖြစ်တယ်ပေါ့ဘယ်လိုပိုက်တာလဲနော်အဲဒီနေရာမှာအကြောင်းဆုံးပြောအောင်မယ်ဒီအနိစ္စရဲ့ဒုက္ခရဲ့အနတ္တရဲ့ဆိုတာကဟုတ်တော့အနိစ္စရဲ့ဒုက္ခရဲ့အနတ္တရဲ့ဆိုတဲ့ဒီလက္ခဏာတုတ်ကတာတရားရဲ့လက္ခဏာမဟုတ်ဘူးဗျာအတရားရဲ့လက္ခဏာဟုတ်တော့အဲမတရားရဲ့လက္ခဏာလို့တောင်လူတွေတိတ်ပြီးကြည့်ထားဘူးဗျာနော်တရားရဲ့လက္ခဏာတဲ့ဒီလိုဒီလိုကြည့်ကြတာပေါ့လားဘယ်နဲ့လုံးလဲဗျာနော်အနိစ္စဟာတရားလည်းအနိစ္စတယ်ဗျာနော်တရားလည်းဒုက္ခလို့ဆိုတဲ့အကြောဘယ်လိုလုပ်ပြီးတော့ဒီနဲ့ဟိုတဲ့မတရားတာဟုတ်မတရားဖြစ်ပါမလဲပေါ့နော်တကယ်တော့လောကီမှာရှိတာတရားရဲ့မတရားရဲ့နှစ်ခုရှိတာနော်အဲမတရားရဲ့တရားရဲ့နှစ်ခုရှိတာမတရားတာကိုအနိစ္စလို့ပြောပြီးတော့ဟုတ်နော်တရားတဲ့ဟာကိုတော့အနိစ္စလို့ပြောတာနော်တရားရဲ့လက္ခဏာကအနိစ္စဖြစ်တယ်မတရားရဲ့လက္ခဏာကအနိစ္စဖြစ်တယ်နော်အဲ့လိုပဲဒုက္ခရဲ့ဒုက္ခရဲ့နှစ်ခုရှိတယ်ရတယ်ပဲလက္ခဏာနှစ်ခုရှိတယ်ရတယ်ပဲမတရားရဲ့လက္ခဏာကဒုက္ခတရားရဲ့လက္ခဏာကြတော့ဒုက္ခတရားကိုကျင့်သုံးပြီးနေမယ်ဆိုရင်ဒီလူချမ်းသာဒုက္ခရတာပေါ့နော်ဟုတ်တယ်ကြောက်ဖို့လို့တရားရဲ့လက္ခဏာကဒုက္ခလက္ခဏာရှိတယ်ဟုတ်နော်မတရားရဲ့လက္ခဏာကတော့မတရားလုပ်ပါဒုက္ခပဲရောက်ပါပဲပေါ့နော်အဲဒါလိုပဲအနတ္တလည်းပဲဒီတိုင်းပဲတကယ်တော့မတရားရဲ့လက္ခဏာကအနတ္တအနစ်သာရမဲ့တရားရဲ့လက္ခဏာကြတော့အနိစ္စရရှိတာပေါ့ဟုတ်တော့ဘုမာတို့ဥပဒံလက်မှန်ကန်နဲ့ဥပဒံလက်အကျိုးများတဲ့စကားတစ်မျိုးကိုပုဂ္ဂိုလ်တူကနေပြီးတော့မိန်ကွန်းချွေလိုက်မယ်ပါတော့ဗျာနော်ခါတဲ့တကွာလို့ကြောက်တယ်ယုံမိတာညာနေပြောလိုက်တယ်တာသူပြောလိုက်တဲ့စကားဟာအနိစ္စရရှိလိုက်တာလေဘယ်လိုမျိုးလို့ပြောတယ်မဟုတ်လားဗျာနော်တရားတဲ့စကားကူတာတရားသူကနေစကားပြောလိုက်တော့ဟာနိစ္စရမဲ့လိုက်တာတဲ့ဟောဒီလိုမျိုးလိုပြောတာပဲဟုတ်ကဲ့နော်အဲလိုမျိုးလို့ဆိုတကယ်တော့ဒီလက္ခဏာ၃ချက်ဖြစ်တဲ့ဘုရားဘာသာရဲ့လက္ခဏာ၃ချက်နေတာဒုက္ခအနတ္တပေါ့နော်အဲဒီလက္ခဏာ၃ချက်ကတရားရဲ့လက္ခဏာကိုမဟုတ်ဘူးဗျာမတရားရဲ့လက္ခဏာကြီးဗျာနော်မတရားဆိုတာဘာတွေတုံးလို့ဆိုတဲ့အခါကျတော့
တရားပြောတယ်လို့ပဲလူစီကိုရအောင်ပြောလိုက်တော့အပြောရဲ့အပြုရဲ့အနည်းရဲ့ပါပဲဟုတ်နော်အပြောရအပြောကလည်းပဲမတရားဘူးအပြုကလည်းပဲမတရားဘူးအနည်းကလည်းမတရားဘူးလို့ဆိုချင်ပါပဲအဲ့ဒီအပြောအပြုအနည်းကိုပဲမတရားပြောတာနော်အဲ့မတရားပြောပုံနေအပြောအပြုအနည်းတွေကဘယ်လိုပုံစံနဲ့ပြောတယ်လို့ဆိုတဲ့တပတ်တူကိုယတိအောင်နဲ့ပြောတယ်ဟုတ်နော်အော်အဲ့ဒါဆိုရင်တော့အကုတ္တမတရားပေါ့နော်အဲ့ဒါတချို့ကြတော့လေတပတ်တူတွေကိုအာလုတက်အောင်မြောက်ပေးတယ်၊ကူပေးတယ်ဆိုတာလည်းပြောတယ်ပေါ့ဗျာ။ဟောအဲ့ဒါကြတော့လည်းပဲတရားတဲ့ဟိုဟောရဲပေါ့နော်။ဒါဒါအပြောအပြုအနေရဲ့မတရားတစ်မျိုးပဲနော်။နောက်တစ်ခါဟိုရုပ်ကိုကြည့်တယ်ဆိုတော့အဲရုပ်ကိုရှုတယ်ပေါ့နော်။ဟောအဲ့ဒီကူကကြတယ်နော်လေအပြောအပြုအနေရဲ့သူဟာဒီဘလို့တရားလာလို့ပြောကြပါစို့နော်။တခါဘာမှမရှိတာလို့ရှုပြီးတခါလာသူကနေပြောပြနေပြီလို့ပြတယ်။သူ့ပြောပြနေရလည်းပဲမတရားလာတော့မတရားလာပဲ။အာနေမတရားလာတော့ထင်တော့ဟောအာယူပနဲ့မတရားလာလို့သူပြောကြတယ်နော်။အဲ့တော့ဒီလူစီကနေပြီးတော့အပြောတွေရဲ့အပြုတွေရဲ့အနေတွေရဲ့လူတွေစကားပြောကြတယ်။လူတွေဒီလိုတစ်ခုပြုလုပ်ကြတယ်။လူတွေမျက်နှာအနေထားကိုလည်းဟပ်ပါနေချိုးထားတတ်ကြတယ်ဟုတ်နော်ဒီကနေသွားတာနော်အဲ့ဒါတွေကမဟုတ်နေတော့ဘူးထေတာအရာပြောရတော့အဲ့တော့ဒီမတရားကနေပြီးတော့မှဟောပုံသဏ္ဍာန်တွေပြားသွားတဲ့ခါကျအကုသိုလ်လိုလားဒီမတရားပုံကပေါ့နော်ကာမကုသိုလ်လိုမတရားတာလားအဲ့နောက်တစ်မျိုးကတော့ယူပကုသိုလ်လိုမတရားတာလားအိမ်မှာကုသိုလ်လိုမတရားတာလားကုသိုလ်တွေဆိုမတရားမှတော့မရှိဘူးလူရလက်လေနော်အကုသိုလ်တွေဆိုရဲကာမကုသိုလ်ပဲလုံလုံအတူတရားတကယ်ကိုအဲ့လိုသူကိုယ်သူထင်နေပေါ့ရနော်ကဲယူပကုသိုလ်လုံတော့လေတရားတွေအိမ်မှာကုသိုလ်လုံပြီဆိုရင်တော့ထိတ်ထုံတရားတယ်လို့ပြတော့တို့တို့ထင်နေတတ်ကြတယ်ကနော်အိမ်မှာကုသိုလ်တဲ့တရားအောင်ဆိုတို့လုံမတရားတာရဲ့ဟိုမလုံတော့တာဆိုတော့အိဘကုသိုလ်ရဲ့တရားကိုသူတို့မလုပ်တတ်တယ်လို့ကြီးဖြစ်ပါတယ်လို့ပြောကြတယ်ဗျာနော်အဲ့တော့သူလိုတာကတော့ကုသိုလ်တွေမှန်ရင်သူကတရားတယ်လို့ဖြစ်တာဗျာနော်အဲအဲ့လိုကုသိုလ်တွေလည်းပဲသူ့ပြောပြနေပဲအဲသူ့ပြောပြနေပဲကုသိုလ်တွေဖြစ်ပေမဲ့လည်းမတရားတာပဲဘာလို့ကုသိုလ်ဖြစ်ကြတဲ့နဲ့တရားတာဖြစ်တာတို့ဒါပါကုသိုလ်ကလည်းဘယ်လိုမတရားတာတို့ယူပါကုသိုလ်ကလည်းဘယ်လိုမတရားတာတော့အိပါကုသိုလ်ကလည်းဘယ်လိုမတရားတာတော့ကြတော့တေကာမကုသိုလ်လုပ်မယ်လို့ဆိုရင်ကာမကုသိုလ်လုပ်တဲ့သူကအမြင်မရှိဘူးလားတကယ်ပါသူလုပ်မဲ့သူ့ရဲ့အလုပ်ခံရမဲ့အရာရဲ့အမြင်ရှိတယ်နော်အမြင်ရှိတယ်လို့အတွေးလည်းမရှိဘူးလားရှိတယ်ပါအတွေးမြင်မရှိဘဲနဲ့ကတော့လည်းပဲအပြောပြနေရမဖြစ်ပါဘူးကြာနော်ပါအပြောပြုအနေမှန်သမျှဟာအတွေးမြင်ကနေပြီးတော့ပဲအားထည့်ပြလိုက်တာပါဒီကတော့အတွေးမြင်အတွေးမြင်မှမရှိဘူးလို့ဆိုလို့ချင်ရဲ့အတွေးမြင်မှမရှိဘဲနဲ့ဘယ်ပြောတာလဲဘယ်ပြောနေပါ့မလဲတော့ပြူတာလဲဘယ်ပြူနေပါ့မလဲနေတာလဲဘယ်နေနေပါ့မျက်နှာချိုးပြတာလဲပဲလက်ချိုးပြနေပါ့မလို့တော့အဲ့တော့သူကအသက်ရှိတဲ့သူဆိုတော့အသက်ရှိတဲ့သူကသိကလေးကူးတတ်တာဘူးပြတော့ဒီကူးတတ်တာဆိုတော့အဲ့ဒီသိကူးတဲ့ဟာကိုကူးပါကူးပါများတဲ့အခါကျတော့သိကူးပုံကပေါ်လာတာမဟုတ်လားသူသိနေပါလေတကယ်ရှိတာကြီးကိုမြင်တာတော့မဟုတ်ဘူးသူသိကူးကိုပုံချိုးလိုက်လို့သူသိကူးတဲ့ပုံပေါ်လိုက်လို့ပေါ်လာတဲ့မြင်ဖို့အတွေ့အမြင်လို့ပြောတာနော်ဟုတ်ပါဗျာအဲ့ဒီအတွေ့အမြင်သူ့ကြီးဖြစ်လာပြီဆိုပါဒါတော့ဒီလိုပြောလိုက်မယ်ပြောရောဗျာနော်ဒါတော့ဒီလိုပြုလိုက်မယ်ပြူပြလဲသူကပြူတော့တာကြနော်အဲတော့ဒါတော့ဖြင့်ဒီလိုပဲမျက်နာကိုလက်ဟပါကိုထုတ်ထပြပါဖြစ်မယ်အဲတော့လားကြနော်အကုန်လုံးဒီကံဒီမှန်သမျှမတရားဒီမှန်သမျှလည်းပဲအေးဒီလူကပဲလောက်တာကြနော်အဲဒီလူမှာပဲအပြောတွေလည်းပြောလာတယ်အပြုတွေလည်းပြုလာတယ်အနေတွေလည်းနေလာတယ်အပြောတွေအပြုတွေအနေတွေအတိတ်နဲ့တော့ရှိတာပေါ့နော်အကုသိုလ်လိုပြောပြနေပြီးတဲ့တော့
တော့ကိုထိုးရလာပြီပြောမှာပေါ့နော်ကာမကုသိုလ်လို့ပြောပြနေပြီဆိုရင်တော့အကုသိုလ်တော့မဆိုးဘူးဟုတ်နော်အကုသိုလ်တော့မဆိုးပြီမလို့လည်းပဲအဲသူလည်းပဲဘယ်လိုမှတော့ကနေတော့မချိတ်ချက်ဘူးဟုတ်နော်ကာမကုသိုလ်လို့ပေါ့ဗျာနော်တခါဒီဘာကုသိုလ်လို့အဲတခါတဲ့သူအပြောပြုနေတွေကိုနေပြီးသွားတော့သူပြောစရာရှိတာလဲရေယူဘလို့ကိုမြင်တယ်ဟုတ်နော်ယူဘအဲရုပ်ကိုတွေ့ရုပ်ကိုမြင်ပြီးတခါလာရုပ်တွေ့မြင်တဲ့သူအပြောကိုပြောပြီးအပြုကိုလည်းပဲပြုပြီးအနေကိုလည်းနေပြီးလို့ဆိုလို့ရှိရင်လည်းပဲဒီအပြောပြုနေရာလဲယူဘအပြောပြုနေဖြစ်တဲ့အတွက်တော့ကနေမချိတ်ချက်ဘူးဟုတ်နော်သူ့ရဲ့အပြောပြုခံရတဲ့သူနဲ့သူနဲ့မချိတ်ချက်ဘူးလို့ဒါလို့ဆိုလိုတာပေါ့ဗျာနော်တခါသူ့ရဲ့အပြောပြုနေကိုသူကဘယ်မြင်နဲ့နောက်သုံးပေပြောပြုနေလို့လို့ဆိုတော့အမမရှိတာသူမြင်ထားမယ်အမမရှိတာကိုတွေးထားမယ်ဟုတ်နော်အာယူပါကိုတွေးထားမှာပေါ့ဗျာနော်အာဂသကိုတွေးထားမယ်အာဂသကိုတွေးထားရင်အာဂသလို့ဖြစ်သွားပြီဆိုတော့အမရှိတော့ဘူးလားဘာမရှိဘူးဆိုတာကြီးอ่ะဘာမရှိဘူးဆိုတာဒီလာပြီးသက်သက်ကြီးလို့ပါအဝိသာပါတယ်တော့ဥပမာဆိုကြပါစို့ကိုယ့်ရဲ့အဆောက်အဦလေးပေါ့ကိုယ့်အိမ်အဆောက်အဦလေးပဲဟောဒီငါအိမ်လေးอ่ะဒါလေးကငါအိမ်လေးပဲလို့တွေးလို့ရတယ်လို့မြင်လို့ရတယ်လို့ဟောဒါလေးကလည်းပဲတကယ်တော့အိမ်ဆိုတာတဲ့ရုပ်တွေပဲရှိတာပါပေါ်တိုင်းနေပဲရှိပါတယ်တန်းနေပဲရှိပါတယ်ဟုတ်နော်အဲဒါဆိုတော့လည်းပဲရုပ်မြင်လို့ပဲပြောရမှာလေနော်အစိတ်ပိုင်းမြင်သွားပြီအစိတ်ပိုင်းမြင်တော့လည်းအိမ်ကြီးမမြင်တော့ဘူးဗျာနော်နောက်တစ်ခါဒီရဲ့တိုးပြီးတခါလားသူကနေလှုပ်လိုက်တဲ့ခါကျဒီရုပ်တွေဆိုတာတောင်လဲတကယ်ကျတော့တစ်ခုချင်းကိုဖြတ်တိကျလေကြီးလိုက်လို့ရှိရင်သူလည်းပဲဘာမှမရှိရပါဘူးတွေ့ရမှာပေါ့နော်အဲ့လိုပဲပထဝီအဘောတိသောဝါယောတွေတိရောက်ပြီးတခါလာဒါရဲ့ပေါင်းဆက်စုဝေးနေလို့ဒါသူ့တိုင်လို့ပြောရတာသူ့တန်းလို့ပြောရတာတကယ်ကျတော့လည်းဒါကြီးလည်းပဲဒါရဲ့လို့လည်းမဟုတ်ပါဘူးတန်းလို့လည်းမဟုတ်ပါဘူးအာဂတပေါက်နေတာပါပဲလို့ဟောသူတိလို့တိပါပေါ့လားတော့အဲ့လိုဆိုတော့အိမ်ကြီးမရှိဘူးလို့ရောက်သွားတယ်ပေါ့တော့အိမ်ကြီးရှိတယ်လို့ဆိုတော့လည်းအိမ်ကြီးကဘယ်အိမ်လောက်မကောင်းဘူးတော့ငါဘယ်လိုလုပ်ပါမသိဘူးဟောအဲ့ကြီးကတော့ဘိတ်တဲ့တော့ကောင်းတယ်တော်တော့ကိုလည်းကဟန်ကြနေတယ်နဲ့ဒါလိုလည်းမြင်ပါပေါ့ဗျာတော့အဲ့တော့မဟုတ်လည်းပဲအဲ့ကြီးကတော့ကိုက်သွားဘူးဒါကြီးကတော့ဖြတ်ပြရပဲအိမ်ကြီးပါနဲ့ကိုကနေပြီးတော့မြင်နေတယ်ဆိုလဲဒါလည်းပဲဒါမကောင်းဘူးလို့ပြောကြပါလို့တော့အဲ့တော့ပြောမစင်တော့သူ့အတွေ့အမြင်နဲ့မှမျိုးမျိုးမြင်နိုင်တယ်တော့ဟုတ်ပါဗျာလူတယောက်ကိုကြည့်လိုက်ရင်လည်းပဲဒီတိုင်းပဲမြင်နိုင်တာပဲမဟုတ်လားနော်လူတယောက်ကိုကြည့်လိုက်ရင်ဒီတိုင်းပဲမြင်နိုင်တယ်ဆိုလူတယောက်မှာခင်စရာမင်းစရာမဟုတ်တဲ့တော်တော်ကိုစိတ်ပျက်စရာကောင်းတဲ့မူရာတွေကိုဟောမြင်တာလည်းမြင်နိုင်တာပဲနော်သူဒီမှာခင်စရာမင်းစရာအာယုံရှိတယ်လို့ဘုန်းစရာတီးစရာကျုံရှာဆက်ဆုပ်စရာအာယုံလည်းရှိတာပဲမဟုတ်လားနော်ကိုကခင်စရာမင်းစရာတောင်းအားနေကြည့်ရင်နော်ခင်ဗျာလူလို့ဒီလိုမြင်တာပေါ့ဗျာနော်အဲ့လိုဘုန်းနဲ့မုန်တီးစရာရွှေရှာစရာဖြစ်နေသူ့အမူအကျင့်တွေကိုစီစဉ်းစားတွေးခေါ်လိုက်လို့ရှိရင်ကတော့ဟောသူလည်းပဲဒါဒီသူတော့ဘုန်းစရာပါရွှေစရာပါနဲ့ဒီလိုဖြစ်တာပေါ့လားဗျာဥပါကုဥပယောင်းနိုင်လို့ဆိုတဲ့ဟောလူတွေပေါ့ဗျာနော်တကယ်စိတ်ဓာတ်ကလူတွေကနေပြီးဒီလိုကနေပြီးအခုလိုတို့ကိုဟာဘယ်လိုအလိုရှိဘယ်ပါလိုရှိတဲ့ဟောဟစ်ဆဲဆိုနေတယ်ဆိုရင်အဒီပြည်သူတွေကိုတော့တခါတို့ဖြည့်ပြစ်ချင်ပါဗျာနော်မှန်ပါဗျာဒါဆိုရင်တော့လည်းပဲတို့ကဘာဖြစ်လဲဆိုတော့ဘုန်းကြီးဟာတောင်းအနေကြီးလိုက်လို့ဘုန်းသွားတာလို့ပြောကြတယ်နော်မှန်ပါဗျာအဲ့ဒါလို့ဘုန်းတဲ့အာပြည်သူတွေကပြည့်ဒါမေအောင်နိုင်လို့မရှိဘာပြုတယ်ညာပြုတယ်နဲ့ပြောနေတာဟာတကယ်ပြောထိုက်တယ်ဆိုပြီးတော့လာအဲ့လိုတွေးခေါ်ရှိရလို့ကြောက်လေဒီလူတွေချစ်စရာသလားစရာလို့ဟောပြပါမှာမဟုတ်လားနော်ကဲအဲ့လိုဆိုတော့တောင်းအမျိုးမျိုးပဲဗျနော်ပါပါဗျာလူတယောက်စီမှာရှိတာပဲနော်လူတယောက်စီမှာမုန်းစရာလည်းရှိတယ်ချစ်စရာလည်းရှိတယ်
ဖြစ်ရမို့ရဘာမှမဖြစ်နိုင်တဲ့ယုတ်လည်းရှိတယ်မရှိဘူးလားဗျာရှိပါတယ်ဗျာရှိတာပဲယုတ်လည်းရှိတယ်တခါအဲ့ဒီယုတ်တွေတောင်မှပဲအရင်နဲ့ဖြောပြီးအကုန်လုံးဖြောပြီးဘာမှမရှိတဲ့အဖြစ်ကိုလည်းမရောက်နိုင်ဘူးလားဗျာရနေတယ်ဟုတ်ဘာမှမရှိတဲ့အဖြစ်ကိုရောက်လူတောင်၄တောင်ကနေကြီးနိုင်တယ်လို့ပြောရမှာပေါ့နော်အရှင်၄၀ကနေကြီးနိုင်တယ်လို့ပြောရမှာနော်ပထမတော့ဒီလူရဲ့အစုအဝေးရဲ့လှုပ်နိုင်ရှားနိုင်တဲ့အနေအထားကိုမြင်လာရနော်ဒါတော့ကာမအာရုံပြောကြတယ်နော်နောက်တစ်ခုကတော့ဒီလူရဲ့တခါတဲ့မလှုပ်နိုင်မရှားနိုင်တော့ပဲအစိပ်ပိုင်းအစအနာတွေကိုမြင်လာပေါ့ဗျာနော်ဒါတော့ယူမအာရုံပြောရမှာဗျာနော်ဒီလူရဲ့အကုန်လုံးကိုကြည်ပြတ်သွားအောင်ခြေဖြတ်ပြီးတော့တခါတည်းကြည်လိုက်တာကတော့စိတ်နဲ့ခြေဖြတ်တာပေါ့နော်အဲ့ဒါကြည်လိုက်တာတော့ဘာမှမရှိဘူးဟာဆိုတော့မြင်သွားပြီတဲ့ဒါကတော့အာရုံပါအာရုံပြောပါဗျာနော်ဒါလေးလည်းပဲခင်ဗျားတို့ဘာသာတရားတွေတော့လိုက်စားပြီးနေကြပြီမလို့လည်းပဲကာမအာရုံကဘယ်လိုယူပါအာရုံကဘယ်လိုအာရုံပါအာရုံကဘယ်လိုလို့တင်မသိကြဘူးဗျာနော်ကျင်တော့ကျင်လဲနေကြတာပဲနော်အဲ့လိုကတော့ကျင်လဲနေပြီဘယ်လိုလဲကာမအာရုံကဘယ်ဟာမှလည်းမသိဟုတ်နော်တကယ်တော့လှုပ်ရှားတာဟာကာမအာရုံပဲဗျာနော်တမန်ပါဗျာအဲ့လှုပ်ရှားမှုကိုပဲဒါလှုပ်ရှားမှုကဘယ်လိုလေးမုန်တီးဖြာရင်လည်းပဲဖြစ်လာတတ်တယ်ဘယ်လိုလေးကြိုက်နှစ်သက်ဖြာရင်လည်းပဲအဲ့ဒီလှုပ်ရှားမှုလေးကဖြစ်လာတတ်တယ်လို့မြင်တဲ့သူကနေမြင်တာမဟုတ်လားဗျာတမန်ပါဗျာကြိုက်နှစ်သက်ကလေးကြိုက်နှစ်သက်ဖြာလေးမြင်လာပြီလို့ဆိုရင်တော့လည်းပဲသူကနေပြီးတော့အဲ့ဟာလေးကိုဖေးကျင်တယ်မှကျင်တယ်ဟောဖြစ်လာပြီနော်အဲ့လိုနဲ့မုန်တီးဖြာကြီးမြင်လာပြီဆိုရင်တော့လည်းသူ့ခြေရင်နဲ့ဖြတ်ကျင်နဲ့ပြုတ်လာဘူးလားဗျာဟုတ်ပါဘူးဟောဒါဆိုရင်တော့အကုသို့ကံကိုလုံပါနဲ့ကာမကုသို့ကံကိုလုံပါဖြစ်သွားတာပေါ့နော်သူ့အမြင်ရနော်လုံတာတိုင်းလုံတာတိုင်းဟာအတွေးမြင်နဲ့လုံတာကြီးပဲအတွေးမြင်မရှိပဲတရားတော့ဖြစ်လုံကုန်မလုံဘူးလို့ပြောကြတယ်နော်ဥပမာဗတ်ကြီးသေးဗတ်သေးဗတ်ကြီးသေးဟုတ်ပါနော်ဗတ်ကြီးသေးငါပြောပြနေတာအမြင်မရှိဘဲနဲ့ဆိုင်ပါသာကုနော်အဲ့ဒါလိုပဲဗတ်ကြီးသေးကနေပြီးတော့ကိုဦးကျော်ကိုသိမ့်ပိုက်လိုက်တယ်ဟုတ်ကောနော်အမြင်မရှိဘဲနဲ့သိမ့်ပိုက်ပါမလားကိုဦးကျော်ဆိုတာဘယ်လိုအနေထားကြတဲ့အမျိုးလေးအမြင်ကရင်လာတာဗျနော်ဒီအမြင်ကိုမှအထက်ထဝင်သားပြီးတော့ကဲတလို့ဆိုရင်တော့ဒီဟာကိုငါသိမ့်ပိုက်ပြီးတယ်လားဒါနဲ့ငါနဲ့တခုတည်းဖြစ်သွားတဲ့အနေထားရောက်အောင်လုံးမှကြိုက်ပါလို့ဆိုပြောဟောဒါကူပဲအပြောတွေအပြုတွေအနေတွေဖြစ်မလာဘူးလားဗျာဖြစ်လာတာဘိုးကျော်လည်းဒီတိုင်းပဲနော်တကယ်တည်းရတော့မကြည့်သေးဆိုတာဘယ်လိုအနေထားရှိတယ်ဆိုအတွေးအမြင်ရှိတာဗျာနော်အဲ့ဒီအတွေးအမြင်ကမမှန်တတ်ကြဘူးဟုတ်တော့အဲ့မမှန်တတ်ကြဘူးကိုလူလာတဲ့ထောင်းကနေပဲကိုမြင်တာဗျာနော်ခုနနေပြီးတော့ကိုလူလာတဲ့တောင်းဆိုတာလည်းပဲမြင်ရမှာပဲလူလာတာလည်းဥပမာတစ်ခုမဲ့ဒီရေဒီယိုလေးတွေလောက်ပဲဒီဟိုတယ်လေးတွေလောက်ဟုတ်တယ်လူဟုတ်လေးတွေလောက်ပဲဟုတ်နော်ပြရတော့နီးနီးကနေကြည့်ရင်တစ်မျိုးဝေးဝေးကနေကြည့်ရင်တစ်မျိုးဟုတ်နော်အထက်ကနေကြည့်ရင်တစ်မျိုးအောက်ကနေကြည့်ရင်တစ်မျိုးမဖြစ်ပေဘူးလားဗျာဖြစ်တာပဲတောက်ရှူတောက်နေရင်ခြားနာချက်တွေပေါ်မှာမီးပြီးကြလားအမြင်နေခြားနာတာပေါ့ဗျာနော်အဲ့လိုမျိုးလိုပဲအခုလည်းပဲယောဂကြီးကိုလူကိုကြည့်လိုက်တဲ့အခါမှာလူလည်းပဲခုနကလူရဲ့လှုပ်ဖို့ရှားဖို့နေလဲမြင်နေဗျာလှုပ်ဖို့ရှားဖို့နေရဲ့ယွန်းရှားဆက်ထုတ်စရာဖြစ်နေလဲမြင်နေဗျာဟုတ်နော်လှုပ်ဖို့ရှားဖို့နေကိုခင်မင်မျက်နှိုးစရာဖြစ်နေလဲမြင်နေဗျာဟုတ်နော်ဥပမာလိုပဲလူကနေပြီးတော့ဂျင်ကြီးတွေကိုဆွတ်ချလိုက်ပြီဆိုရင်တော့ဒီဂျင်ကြီးကိုဘယ်လိုမြင်လဲဆိုတော့ယွန်းရှားဆက်ထုတ်စရာလို့မြင်ပြီဗျာနော်ဥပမာခွေးတစ်ကောင်ဝက်တစ်ကောင်ကနေပြီးတော့ဒီရေကြီးတွန့်ပြီးသွားတာမြင်လို့သာတော့သင်စရာမက်စရာဖြစ်နေမှာမြင်ပြီဦးလားဗျာမြင်ပါဗျာမြင်တာဗျာခွေးကြီးတစ်မျိုးတည်းပဲခွေးနဲ့ရွစရာလို့မြင်တဲ့သူကမြင်မမောစရာလို့မြင်တဲ့သူကမြင်လို့ဒါလို့ပြောမှာပေါ့နော်ဟုတ်တယ်တကယ်လည်းသူ့တောက်နေသူသူရဲ့ဒါပဲလို့လူလားတယ်ပဲလို့မလူလားတယ်လို့ဆိုတဲ့အမျိုးပေါ့နော်လူကဘာလို့မလူလားဆိုတော့ဩဂျင်ကြီးဆိုတာသူစားတောက်ပြီးတဲ့ဟာတည်းရဲ့သူကပေးနိုင်တဲ့အာရတွေကိုသူ့ကိုယ်ကထုတ်ပြီးသွားပြီထုတ်ပြီးသွားပြီဖြစ်တဲ့အတွက်ကြံတဲ့ဟာတွေက
သူ့ပြန်နေပြီးတော့သိအာရမရနိုင်တော့ဘူးသိအာရမရနိုင်တော့ဘူးဖြစ်တဲ့အတွက်သူ့ကိုယ်ရေကနေပြီးတော့စွတ်ထုတ်လိုက်တာဟုတ်လားအဲသူ့အာရမရနိုင်တော့လို့စွတ်ထုတ်လိုက်တဲ့ဟာဆိုတဲ့ခါကျသူကပြန်ပြီးအလုံးချပြန်မရှိဘူးဟုတ်လားဗျာဟောအဲ့ဒီလိုမျိုးလို့ဖြစ်တဲ့အတွက်သူ့ရောနေသက်ဆုပ်တယ်လို့ဖြစ်သွားတာပေါ့နော်အခွေးတို့ဝက်တို့ကြပြန်တော့လည်းပဲလူကသာအာရကိုမရနိုင်တော့ဘူးလို့ဆိုပေမဲ့ခွေးတော့လည်းအားရပေးနိုင်တဲ့ဝက်တော်လည်းအားရပေးနိုင်တာဖြစ်သွားပြန်ရောပေါ့ဗျာနော်။ဟောဖြစ်သွားတဲ့အခါကျအဲ့ဒါကိုကြတော့ဒီကနေပြီးတော့နှုတ်သွားပြန်ရောလို့ပြောကြတယ်ပေါ့ဗျာ။ခွေးကခွေးဒီဝက်တရားပေါ့နော်။အဲ့လိုဖြစ်တာဗျာ။အဲ့တော့ပြောလို့ရှိရင်တော့ဟိုကြက်တရားလည်းခြီးတွေတွတ်တာပဲ။အဲ့နွားတွေကလည်းဝက်တရားလည်းခြီးတွေတွတ်တာပဲနော်။အဲ့သူတို့ကလည်းအဲ့နွားခြီးကိုနွားပြန်စားပါအောင်လားဗျာ။အဲ့ဝက်ခြီးကိုဝက်ကပြန်စားပါအောင်လားဗျာ။เออไอ้หลูမျိုးလို့မစားတဲ့အတွက်သူတို့ကတော့သူတို့ချီးဆွေတော့သူတို့ယုံမိသားဖြစ်ပြီကတော့အဲသူတို့ချီးနှံသူတို့မကတ်ချင်တော့ဒါပေမဲ့လို့လည်းပဲလူတွေကတော့ပါဖြစ်တော့ဆိုမဲ့အဲ့ဒီချီးတွေကိုတခါအမြတ်တိုးနဲ့သိသေးရမြန်နေဗျာနော်သိပြီးတကလားဟာငါတို့သူပြည်နေတဲ့ထဲဆားတယ်ပဲလို့မျိုးသားဖြစ်တယ်တို့သူပြည်နေစားနိုင်တယ်ဒီအဲဂျင်ကြီးတွေပေါ့ဗျာနွားချီးနွားဂျင်ကြီးတွေအဲဝက်ဂျင်ကြီးတွေပေါ့ဗျာနော်အကြက်ကြီးကြီးတွေအဲ့ဒါတွေဆိုလို့ရှင်ကတော့ငါတို့သူပြင်ကသိကြိုက်တာဆိုပြီးတကလားဟောသူ့သေးချာသူ့လောက်ထားပြီးတကလားသူ့သူပြင်တွေကိုကြွေးတော့တာပေါ့လားလူရတာမစားနိုင်တာသူ့ပြင်တွေကစားနိုင်တာဟုတ်ဗျာတော့အဲ့ဒါသူ့လူတာတော့ဖြင့်တော့ကတော့မျိုးမျိုးပဲလို့သူတို့ပြောရမယ်ကတော့တော့ကတော့မျိုးမျိုးပဲအဲ့လိုတော့မျိုးမျိုးဖြစ်တယ်လို့လူလူကြီးကြီးတဲ့အခါမှာအဲခုနပြောသလိုတောင်း၄တောင်းရှိတယ်လို့ပြောကြတယ်နော်ပထမတောင်းကတော့ယွန်းစရာသက်ဆုပ်စရာဖြစ်နေအဲမြင်းနဲ့တောင်းပေါ့နော်အဲနောက်တောင်းကတော့ခင်မင်းစရာမမောစရာဖြစ်နေမြင်းနဲ့တောင်းပေါ့နော်အဲနောက်တောင်းကြတယ်ခါကျတော့ तू ကဘယ်လိုမှခင်မင်းစရာလည်းမရှိဘူးရွှေချာသက်ဆုပ်စရာလည်းမရှိဘူးဟုတ်ဘူးနော်အဲ तू ကတော့ तू ဘာမှကိုအလုရှက်မရှိဘူးလို့ဆိုတော့ဟောရုတ်တက်တက်မြင်သွားပြီပေါ့နော်အော်ဒါကတော့ယူပရှူတော့ပြောကြတယ်နော်အခုနကတော့အာကုသို့ရှူတော့နဲ့ဒါဘကုသို့ရှူတော့ပေါ့နော်တခါဘာဘကုမရှိပါဘူးလို့ဆိုပြီးတကလားမြင်သွားပြီလို့ဆိုရင်ကတော့ဟောအဲ့ဒီပါရှူတော့ဘယ်လိုပြောကြတယ်နော်အဲ့တော့လူကလူကြည့်တဲ့အခါမှာဒါမှအာကုသို့ရှူတော့နဲ့လည်းကြည့်တာပဲယူပကုသို့ရှူတော့နဲ့လည်းဒါဘကုသို့ရှူတော့နဲ့လည်းကြည့်တာပဲယူပအဲယူပကုသိုလ်ရှုတော့တယ်လည်းကြည်တာပဲအာယူပကုသိုလ်ရှုတော့တယ်လည်းကြည်တာပဲဗျာနော်ဒါပေမဲ့ကျုပ်တို့ဘုရားဘာသာတရားကုသိုလ်တွေကိုမသိပါဘူးဗျာနော်အဲ့ဒီအမြင်နည်းအရလောက်တယ်ဆိုဒီအမြင်နည်းကမှန်သလားလို့မေးအတွေ့အမြင်ကြီးဗျာနော်အဲ့ဒီအမြင်နည်းကမှန်သလားလို့မေးလို့ရှိရင်မှန်ပါဘာဖြစ်လို့လဲလို့ဆိုရင်သူမြင်ပုံကအဲလောကအတွက်လားသူ့အတွက်လားဟောဒီလိုရှိလာတာပေါ့နော်တကယ်ကိုတကူကလေးရဲ့ရှူတော့ကကိုတကူလေးရဲ့အကြိုက်ခေါ်တာပေါ့နော်ကိုတကူလေးရဲ့အကြိုက်နဲ့မြင်လို့ရှိရဲ့ကိုကမကောင်းဘူးလို့မြင်တဲ့ဟာတိုင်းမကောင်းတာဟုတ်ပါမလားဟုတ်ဘူးဟုတ်နော်ကိုကောင်းတယ်လို့မြင်တဲ့ဟာတိုင်းလည်းကောင်းတာဟုတ်ပါမလားဟုတ်ဘူးကိုအတွက်အသုံးတည့်တဲ့ဖြစ်ရင်ကောင်းတယ်လို့မြင်ပြီးတော့ကိုအတွက်အသုံးမတည့်ဘူးလို့ထင်ရင်ကောင်းဘူးလို့မြင်တယ်ဟုတ်နော်အဲကိုရဲ့ကောင်းမကောင်းတဲ့ဇာလေးလို့ဘာမှအသုံးမချဘူးလို့ထင်လဲဟောယုတ်လို့မြင်တယ်နော်ဘာမှကိုမဟုတ်ဘူးလို့မြင်လို့ရှင်ကတော့ယုတ်မဲ့လို့မြင်တယ်ဗျာနော်ဟောအဲ့လိုမျိုးလို့အမြင်တရားတကယ်ဒါကိုမြင်နေမြင်တာဟုတ်နော်လောကမြင်နေမြင်တာမဟုတ်ဘူးလောကမြင်နေမြင်တယ်ဆိုတာဟာလောလူတွေကိုဘယ်လိုအသုံးချတယ်ဟာအဲဘယ်လိုမျိုးလို့ပေါ့နော်အခုပြောကြဆိုပြီးသူရဲ့အဲပြီးသူဒါအဲဒီဘယ်လိုကာကွယ်ပေးနေဖို့ရတဲ့ဖွဲ့စည်းထားတဲ့စစ်တပ်ရဲ့နှစ်ခုရှိတာပေါ့နော်ဒီပြည်သူကနေပဲခွဲထွက်ထားတဲ့စစ်တပ်ပဲနော်ဒီပြည်သူနဲ့ဒီစစ်တပ်ကွဲဖို့ကောင်းပါ့မလားကောင်းပါဘာလို့လဲဆိုတော့ကိုပွေးထားတဲ့မြောက်ကတော့ကိုတော့မချောက်နဲ့ဆိုတဲ့ဟာမျိုးလို့ပေါ့ဗျာနော်အဲဆိုပေါ့ဗျာကိုပွေးထားတဲ့ခွေးကလည်းကိုတော့မဟောင်နဲ့ဆိုတဲ့ဟာမျိုးလို့ပေါ့ဗျာနော်အဲအဲ့လိုမျိုးလို့ဖြစ်တယ်ဗျာကိုဝေးထားတဲ့ခွေးကကိုကိုဟောင်းလို့ရှိရင်ကမဲ့လောက်တယ်ရိုက်ကြပါပဲကနော်တတ်တယ်ကတော့ဖြင့်ကိုကြီးတောင်းထားမှာမဟုတ်တော့ဘဲနဲ့တခါတဲ့ကိုကြိုက်တယ်ဆိုရင်တော့ထုတ်တော့မှာပေါ့နော်အဲကျို့တော့တော်တော်ခတ်စောစောဒေရဝါဒဘုန်းကြီးဘွားတို့က
ကိုယ်လည်းပဲသူတို့ရဲ့ကိုယ့်ရဲ့ပြုမှုလှုပ်ရှားပုံကိုသူတို့မြင်တာနော်
သူတို့ရဲ့ပြုမှုလှုပ်ရှားပုံကြတော့လည်းပဲသူတို့ပြီးတော့လည်းမြင်တာနော်အဲ့တော့သူတို့ကိုအစတော့ကတော့ကြိုက်နှစ်သက်ပြီးနေတယ်လို့ဆိုတော့ကတော့ကောင်းတာတွေကိုပေးရှင်တယ်ပေါ့ဗျာကူရှင်တယ်ပေါ့ဗျာဟောတခါအဲနောက်ခါရဲကြိုက်နှစ်သက်ဆရာမကောင်းတဲ့လှုပ်ရှားမှုတွေကိုလှုပ်ရှားပြီးလို့ဆိုတဲ့အခါကျတော့သူတို့ကိုဖြတ်စည်းပေးရှင်တယ်ပေါ့ဗျာဟောဒါအမြင်ပေါ်မှာမိပြီးတာလားအလုပ်တွေထွက်လာတာမဟုတ်လားဗျာနော်အမြင်ပေါ်မှာမိပြီးအလုပ်တွေထွက်တယ်ဆိုတာအလုပ်ကတော့ဘယ်နှမျိုးလို့ဆိုတော့ပြောတဲ့အလုပ်ရယ်ပြုတဲ့အလုပ်ရယ်အဲမျက်နှာကိုလက်ဟပါချိုးပြီးတော့ထားတဲ့အလုပ်ရယ်ဟောဒီအလုပ်သုံးမျိုးထွက်လာတာဗျာနော်ဒီလောကကိုအဲ့လိုလေးစိတ်ဖြာပြီးတော့ကြည့်ဖို့ရတာပြောပေးချင်လိမ့်မယ်ဗျာနော်အဲခင်ဗျားတို့လည်းပဲတကယ်ကိုအကူမြင်တာတော့မြင်တာပဲဘာလို့လို့ဒီလိုမြင်နေတော့ဘာလို့ဆိုတာကြတော့လည်းပဲစိတ်ကြီးစိတ်သိပ်ဆာပြဖြစ်နေတိတဲ့ကြည့်ရလေးထားမရှိဘူးပေါ့ဗျာနော်အဲတကယ်မကြည့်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 အဲ့လာချောင်းရပြင်တော့လာပြမရှိဘူးဟုတ်နော်အတွေးအမြင်မှမပါပဲနဲ့ဟုတ်နော်အဲအပြောပြုနေမဖြစ်ဘူးဒါပေမဲ့အတွေးအမြင်ကနေပြီးအပြောပြုနေကိုဘယ်လိုပြောင်းလာတာတို့ဟုတ်နော်အဲအတွေးအမြင်ကနေပြီးအပြောပြုပဲအပြောပြုအနေကိုပဲဘယ်လိုပြောင်းလာရလဲဆိုတော့အတွေးအမြင်ကသဘောတရားဟုတ်နော်အဲအပြောပြုနေကလက်တွေ့ဟောလက်တွေ့နဲ့အပြောပြုဆိုတဲ့အတွေးအမြင်နဲ့တစ်ခုပေါ့ဦးကြည့်လိုက်မြင်နော်အတွေးအမြင်ဆိုတာကအဲလက်တွေ့မဟုတ်ဘူးဟုတ်နော်အဲလက်တွေ့ရလည်းပဲအတွေးအမြင်မဟုတ်ဘူးဟုတ်နော်အဲလက်တွေ့ဖြစ်တဲ့ဒီအပြောပြုအနေကြတော့ดาวเตย่าเยมเตย่าเยဖြစ်လာတော့မယ်ဟုတ်ဘူးเนาะအဲအတွေးအမြင်တော့တော့တရားတို့မတရားတို့ဆိုတာသိပ္ပတိဟုတ်ဘူးเนาะဒါအဲ့ဒါဘယ်လိုဖြစ်လာတော့လို့မေးတော့အတွေးအမြင်ကိုပွားလိုက်တယ်ပွားလိုက်ရယ်ပွားတယ်ဆိုတာကတော့အတွေးအမြင်ကိုများထက်များဖြစ်အောင်လုပ်တာပေါ့ဗျာเนาะဒီအတွေးအမြင်ကိုထင်ထက်ထင်ဖြစ်အောင်လုပ်လိုက်တဲ့အခါကျတော့ဘယ်လိုလုပ်လို့ဆိုတော့သူ့ကိုဝင်စားတယ်ဒီအတွေးအမြင်ကိုဝင်စားတယ်ထပ်ထပ်ဝင်စားတယ်ဆိုတာပွားတာလည်းမဟုတ်လားဗျာဒီအတွေးအမြင်ကိုနှိုးတယ်ထပ်ထပ်နှိုးနေအောင်လုပ်တယ်ဆိုရင်ဒါလည်းပဲပွားတာပဲမဟုတ်လားဗျာတော့ဒီအတွေးအမြင်ကိုပွားတာပဲဒီအတွေးအမြင်ကိုတခါတည်းအလုံးလထုတ်တယ်အားတွေပေါ့ဗျာတော့ဝိရိယတွေထုတ်တယ်ပေါ့အဲ့ဒီသမာဓိရယ်တတိရယ်ဝိရိယရယ်လို့ဆိုရယ်ဝိရိယရယ်တတိရယ်သမာဓိရယ်ပေါ့ဗျာဒီသုံးခုကပွားတာဗျာဟုတ်တော့အခုနအတွေးအမြင်ကိုအလုတ်ရောက်သွားတာဟုတ်တော့တခါလှုပ်လှုပ်ရင်လည်းအဲ့ဒီအလုတ်ကနေပြီးတော့အတွေးအမြင်ကိုတကယ်ကိုရောက်တယ်အောင်ပွားတာလဲသူ့ပဲဗျာတော့ဒါတော့ပြောလို့စင်တော့မကောင်းရာစီကိုလည်းပဲသူနဲ့ပဲပွားတာကောင်းရာစီလည်းပဲသူနဲ့ပွားတာဟုတ်တော့အဲသမာဓိရေပါခေါ်လဲသမာဓိခန္ဓာမဲ့ခင်လို့ခေါ်တာပေါ့နော်သမာဓိမဲ့ခင်ပေါ့ဗျာဝါရီမကေကသုံးခုဟုတ်ဗျာတော့ဝိရိယရယ်တတိရယ်သမာဓိရယ်ဟောဒီသုံးခုကဝိရိယမကေနေကိုအခုနကပညာမကေလို့ဆိုရဲအတွေးအမြင်ကတော့အဲသင်္ကပ္ပရယ်အဲဒိဋ္ဌိရယ်ပေါ့နော်ဟောအဲ့ဒီနှစ်ခုကတော့ဒါကတော့အတွေးအမြင်ကတော့ဒါဘယ်လိုပေါ့အဲသူကတော့သဘောတရားပေါ့နော်ခုနကတော့အပြောတွေအပြုတွေအနေတွေကြတဲ့အခါကျတော့ဟောလက်တွေ့ဖြစ်သွားတယ်အဲ့လက်တွေ့ဖြစ်တဲ့အခါကျမတရားဘူးလို့ဆိုရင်ပေါ်လွဲလာပြီ။အတွေ့အမြင်ကလေးတက်တက်နဲ့ဆိုရင်တော့မတရားမှမသိတာသေးဘူး။ဟုတ်တော့အဲ့ဒီမတရားမှမသိတာဆိုတဲ့ဒီအတွေ့အမြင်ကလေးကိုပွားလိုက်တဲ့အခါကျပါ။ဟောလက်တွေ့ဖြစ်လာတာမဟုတ်လားဗျာ။နော်။ကဲဆိုကြပါစို့။အဲဒါဥသိလိုက်မြင့်နဲ့တော်ချူပြုံးတယ်နော်။ဒါဥသိလိုက်မြင့်တို့တော်ချူပြုံးတို့ဆိုတာလည်းပဲပထမတော့တွေးတာပေါ့ဗျာเนาะတွေးတော့တွေးရမယ်အဲတွေးတာတည်းမကပဲ ਨੇ အဲသူ့တွေးတာကတော့ဒီရုပ်ကလေးတွေမှာတွေးပါဗျာเนาะဒီရုပ်ကလေးတွေတွေးရင်ကနေပြီးတော့ဒါကိုတွေးမှာပေါ့အသူဘယ်လိုလဲဆိုပြီးတော့သူ့ကိုပုံပေါ်လာအောင်တွေးမယ်ဗျာအမြင်နေပေါ့เนาะပုံပေါ်လာအောင်ခါရဲတွေးလိုက်တဲ့အကြအမြင်နေဖြစ်လာတဲ့အကြအော်ဘာချူပြုံးဆိုတဲ့မိကလေးကဒါကောင်းတယ်ဟောဟုတ်တယ်ဟုတ်လားเนาะတကယ်သူဖြစ်နတ်လူဖြစ်ဖို့လိုအပ်တယ်ဟောအဲ့လိုမျိုးလို့ဝင်စားလာပြီဆိုတော့ဗျာเนาะဝင်စားလာပြီဆိုရင်တော့တမာတိကိုလှုပ်လာပြီအစပွားလာပြီခေါ်တာပေါ့ဗျာဝင်စားတဲ့ဆိုတော့အဲ့လိုဆိုရင်တတိတွေလည်းနိုးလာပြီဝိရိယတွေလည်းထလာပြီဟုတ်နော်အဲ့လိုဖြစ်ပြီလို့ဆိုရင်တော့ကဲ
อยู่จ้าเร่อพี่กูยาวจ้าตู้ทุกดอกยาวเนี่ยเดียวสั้นละเลยตาฮะมันเอาทุบไปจ้ารอกลีเนี่ยเอามวยละเราไปพูดละยานอ๋อไอ้ตัวมีกลีเล่มวยละเร่ตากลีเล่มวยละเร่เขาดูละยานอ๋อแต่ว่าพี่ด่าเล่ลูกมีลูกเสียพอเลี้ยงยาสูบยาลูได้ดีเลยนี่ท่านอยู่ยาวตาดีกว่ายานอ๋อลูกที่ยาวละเอลูกเยอะจ้ารอเนาะไอ้ที่ลูกเวียนละเราหนูมีลูกเสียดูมีงานละเอาเนาะไอ้ดอกที่ลูกไปเบียพี่พี่ทำไมเราดูมีเบียเนาะไอ้ที่ดูมีงานเนี่ยพี่ดูดูมีงูเช็มว่าเช็มว่าบีกันละเวียนซ่าเร่ตอนนี้ลูกอะไรบ่อยเนาะตอนนี้เวียนซ่าเร่ขาจาเร่ขาจาเช็มว่าเช็มว่าบีเวียนซ่าเร่ขาจาเราตอนนี้พี่ดาวอย่างเนาะไอ้ตอนนี้พี่ตัวบีทุ่มมาแต่ที่ดีนู่นละวิริยะริท่าละไอ้ลูกพี่เด็กขาจาเรายุกันเรมันนี่ไหนเนาะอ๋อตะแกโกเวละด้วยพี่อ่ะဖြစ်တယ်အပြောတွေအပြုတွေအနေတွေဒီရောက်လာတော့တာလို့ဒီလိုပြောမှာဗျာเนาะမှန်ပါဗျာအဲအလုံးဟာအိမ်ထောင်တဲ့တိုင်းအိမ်ထောင်တဲ့တိုင်းဟာတကယ်တယောက်နဲ့တယောက်ဟာဘာလို့မဟုတ်ပါဘူးအညီကိုမောင်နှမအရင်တို့ပါလို့ဆိုတော့ရှာမှရှာဟုတ်ဘူးလေအဲတိတောင်းမှရှိတယ်လို့မတိရလောက်အောင်ထီအောင်တော့ရှာပါတယ်ဗျာเนาะမောင်နှမအရင်ချင်းဖြင့်အဲ့လိုပဲလေမရဖြစ်ကြတဲ့ဟုတ်နော်အဲသားဖအရင်ချင်းဖြင့်လေမရဖြစ်ကြတဲ့လို့တခါသားအမိအရင်ချင်းဖြင့်လေမရဖြစ်ကြတဲ့လို့ဆိုတာကြားဘူးတာလောက်ဖြစ်တာပါဗျာနော်ပြောမစင်တော့ကို့မိကိုဘသူမှမရလုပ်ပြီးတော့မပေါဘူးဗျာနော်ဟိုနီရိုးဆိုရှင်မင်းကြီးတော့ဖြစ်ပေါ့တယ်လို့ကြားရတယ်ဗျာနော်သူ့မိကိုကိုမိပြလုပ်တာလေဗျာအဲတော့သူ့မိကိုလည်းတခါသားတောင်ပြစ်တာလေဗျာပြီးတော့လည်းနော်အဲသိုးလိုက်တာသူ့အသက်ကလေးကလည်းငငယ်ရွယ်နဲ့ကိုသိသွားရှာတာပါငငယ်ရွယ်နဲ့ချင်ပြင်းဖြစ်မိုက်ကန်းလိုက်တဲ့ဖြစ်ချင်လည်းမပြောနဲ့တော့နော်ဒါခါတဲ့အဲ့လိုပေါ့ဗျာသိုးလို့ရတော့သူတို့ဖျားလက်ထက်လောက်ကတော့အဲဘုန်းကြီးတွေကသူတို့အမေကလည်းဘုန်းကြီးမလုပ်နေတာပေါ့ဗျာအဲအမေဘုန်းကြီးမနဲ့သားဘုန်းကြီးနဲ့တွေ့ရတာပေါ့သားအမေဆိုတဲ့ခါကျတော့လည်းတွေ့တာတော့လည်းဘယ်သူမှမကြည့်ကြဘူးပေါ့ဗျာအဲ့ဒီတည်းကနေပြီးသူတို့ကလည်းမားကြတဲ့ဗျာ။ဇာထဲမှာတွေ့တာနော်။အဲဖျားလက်ထက်ကတော့ကတို့လက်ထက်ထက်ကိုတောင်းချမ်းမှုရတယ်ဟာလို့ကိုယ်စိတ်ထဲမှာသိမိတယ်ဗျာနော်။သူနဲ့ဗျာအမေနဲ့သားတောင်ဘာဖြစ်လို့မားရတယ်လဲနော်။ဖေနဲ့သမီးမားတာတွေလည်းပြည့်လို့ပါဗျာနော်။ခုခေတ်လည်းရှိတယ်ဗျာဖေနဲ့သမီးမားတာတွေပေါ့နော်။စိတ်ဝကြခင်ကတော့ပါပဲ။ဟိုရင်းနဲ့ကဒီမွန်ပြည်နယ်တွေကသူသမီးကိုသူကနေပြီးတော့မှားတာသူသမီးကလည်းဆလင်ကား9နှစ်ပဲရှိသေးဖို့ရပါတယ်အဲသူသမီးမှားတာလည်းပဲသမီးကလည်းသဘောမတူဘူးနဲ့တူတယ်သဘောမတူဘူးလို့ဆိုတာအဲသူ့အဖေကိုသူမလွန်ဆန်ဝန်းလို့လားပေါ့နော်ဤချွတ်ဆန်းလို့ခိုင်းတာလည်းတခါအဲအဖေကခိုင်းတာဆိုတော့လည်းချွတ်တာပေါ့နော်ဟောလို့ဆိုတော့ကို့တသိန်းတယောက်ယောက်ကခိုင်းနေဆိုရင်တော့လည်းပဲအဲကိုကအပြူအရွယ်လောက်ရောက်နေပြီဆိုပေချွတ်ပါမလဲပေါ့နော်အင်းကျုပ်ပြရဲ့အကြတာလုံးကြီးချူဆန်းဆိုပြောတယ်အင်းကျုပ်လုံးချုပ်ပြီးတော့ဟောကာမဂုဏ်မှုပြုလာတယ်အဲတခါပြုပြီးလဲသမီးကမတော်လှန်သေးပါဘူးအဲနောက်တခါ၄နှစ်ခါ၄ပြုတဲ့အခါကျတော့ထွက်ပြေးတော့ဒီဖေနဲ့တော့လူနေလို့မဖြစ်ဘူးဆိုပြီးတော့ပေါ့ဗျာအဲနဲ့ထွက်ပြေးတဲ့အခါကျမှပဲသူ့ပေါ်တော့တာပေါ့ဗျာနော်အဲအဲ့လိုပဲငွေနေလဲပဲတောင်းချမ်းပုံရတယ်ဟာလို့ကိုယ်စိတ်ထဲမှာဖြစ်မိတယ်ဗျာနော်အမွန်နေတာလားလို့မေးတော့လေလူမျိုးလိုက်ဖြစ်နေပါလိမ့်မယ်ဗမာတွေတည်းလည်းရှိတာပါပဲဗျာနော်တို့တို့ရဲ့မင်းကွန်းရရှိပဲနာနန်းတော်ကျွန်းအဲနန်းတော်ကျွန်းမှာသူတို့အမေကတည်သွားတယ်တဲ့သမီးသုံးယောက်မွေးပြီးနောက်တည်သွားတဲ့အခါကျဖေလုတ်တဲ့လူကလည်းအရက်တွေပေါက်ပြီးနေတာဆိုတဲ့အခါကျတော့သမီးအကြီးဆုံးကလေးကအပြိုရွယ်လောက်ဖြစ်လာတဲ့အခါကျတော့အရက်ကလည်းမူးနေတာဆိုတော့လည်းပဲသိကြီးလည်းပဲဒီလူမလည်းမသိကာမဂုဏ်မှုပြုဖို့ပဲတဲစိတ်ကလည်းစောနေဟန်တူပါတယ်အဲသူသမီးကိုသူရဲ့ကိုယ်နဲ့ခေါ်တိတ်ပြီးတခါလာဟောကာမဂုဏ်မှုပြုတော်တယ်ဗျာနော်အဲပြုတော့သမီးကြီးကလည်းပဲမလှုပ်ရဲဘူးဘာလို့ဆိုကိုယ်ကလေးထက်ကိုယ်ပေါ်ဩဇာရောက်တဲ့သူကလည်းမရှိဘူးမဟုတ်လားဘာမှပြန်မပြောရဲဘူးဒါနဲ့ဒီလိုပဲနေရင်းကနေပြီးတော့တခါဒုတိယသမီးကလည်းအွေရောက်လာဗျာပြောတယ်ဗျာသူရသမီးရွယ်ရောက်လာတဲ့အခါကျတော့သမီးကြီးနဲ့တည်းနေရတာကိုအားမရဘူးမဝဘူးတခါဒုတိယသမီးလည်းပဲတခါမှားပြန်ရောတယ်ဗျာ
အားတော့ဒုတိယသမီးကတော့အဲသူကတော့အဲနည်းနည်းရှုပ်လို့ရှာရှာရှိဖို့ရတယ်သူ့အမကိုပြောတာပေါ့နော်အဲအဲ့လိုမျိုးလို့သူ့အမခံရတယ်လို့ပြောတဲ့အခါကျတော့သူ့အမကပြောတယ်လေအေးနင်းမှားတာမဟုတ်ဘူးငါမှားခံရတာကြာဟာလို့ပြောမှာပေါ့နော်ပြောတော့သမီးအလက်ကအဲသူကစဉ်းစားတယ်အေးဒါလို့ဆိုရင်ငါတို့ညမလေးလည်းအရွယ်ရောက်လာရင်တော့ငါတို့လိုပဲခံရမယ့်ပုံရှိတယ်အဲ့လိုဆိုတော့အဲ့တော့ဒီအိမ်ကိုမနေကြတော့ဆိုနေသူသူကနေပြီးတော့တွေးလိုက်တာပေါ့ဗျာတော့ဘာလို့ဆိုတော့အဲသူ့အမခံရသူခံရပြီးနောက်ဆိုရင်တော့အဲဆက်ပြီးတွေးလိုက်ရင်သူ့ညီမလည်းဘလို့ပဲခံရကြရှိတယ်လို့သာပြောဘလို့သမီးလုပ်တဲ့သူကိုဖေရပါတာတော့ဖြစ်ဘယ်မှာခွင့်လွတ်ဖို့တော်ရမလဲလို့ဆိုတဲ့အတွေ့အမြင်ကလည်းပဲရှိခဲ့တည်ခဲ့ပြီးသားမဟုတ်လားအဲ့လိုဆိုတဲ့အခါကျတော့ဒါရိုးနေတဲ့အရာမဟုတ်တာဆိုတော့ဘယ်သူမှမရှိတာဆိုတဲ့အခါကျတော့ဒီဖြစ်ကိုသူကဆန့်ကျင်မှုကြိုးစားရတဲ့အခါကျတော့နောက်ဆုံးပဲညီမတို့သုံးယောက်တိုင်ပင်ပြီးထွက်ပြေးကြတာလေကအိမ်ကနေပြီးတော့နော်အိမ်ကနေထွက်ပြေးတော့လည်းပဲတိတ်တော့ပြေးတတ်မှာဟုတ်မလို့အဲ့ဒီဘရင်ကနေပြီးနန်းတော်ကျောင်းကနေပြီးတော့ပြေးလိုက်တာဖယ်ရောက်မတရားရောက်သွားရောမန္တလေးပြေးရလည်းမဟုတ်ဘူးဗျာနော်ဗဒရာရောက်သွားတော့ဗဒရာရဲ့ရက်ွက်တစ်ခုရဲ့ရောက်တဲ့အခါကျတော့သူတို့ရေးစားရတဲ့အိတ်တိမ်မှာရေဝင်ပြီးတောက်တာပေါ့နော်။မှန်တော့နေလေကြီးနေမှာပေါ့ဗျာနေရာလက်ပူပြီးဆိုတော့အဲရေတောက်တော့အိရှဲအတော်ကြီးအဖာကြီးကပေးတယ်တဲ့။ဆက်ကလေးကနင်တို့ဘယ်ကလာတော့ဘယ်ဟိုသွားမှာတော့ပေါ့။ဘယ်ကလာတာတော့ဆိုတော့သူတို့ကနန်းတော်ကျောင်းလာတာလို့ဟာနန်းတော်ကျောင်းကနင်တို့ဘာလို့လာတာတော့ပေါ့နော်။အဲ့လိုနောက်ဆုံးပေးကြတော့ဖိုင်းရလဲအမေးမြန်းကောင်းတာဆိုတဲ့အခါကျတော့သူဖြေကြတာသူတို့ဖြစ်မှန်ကိုဖြေရတယ်ဗျာပြစ်မှန်ဖြေတဲ့အခါကျတော့အဲ့ဒီဖိုင်းရဘယ်သူဖြစ်နေတော့လို့ဆိုတဲ့အခါကျတော့အဲ့ဒီတို့ကဒေါ်ရဘော့တော့ကောင်းတီဥက္ကဋ္ဌရဲ့ကောင်းကျိုးဥက္ကဋ္ဌကတော့ဘူကြီးနဲ့တူပါတယ်အဖြစ်တတ်ကပေါ့နော်အင်းဆောင်သူကလက်ထက်လောက်ကလာမသိပါဘူးဗျာအဲအဲ့ဒါနဲ့ပြောတဲ့အခါကျတော့အဲနင်တို့တော့မဖြစ်ဘူးပြောတယ်သူတို့ဘယ်မှမသွားကြနဲ့ဒီအိမ်မှာပဲခဏနေသူတော့သူ့သားကိုခေါ်ပြီးကာပြောပြလိုက်တဲ့အခါကျတော့ရေးယူတော့တာဗျာဟိုလူကိုလေဒီနေ့ဒီကြောက်သွားရတာပြန်ကုန်ပေါ်လာတော့လို့ပြောကြသူပေါ့နော်နင်းနင်းလိုက်တယ်လို့ဆိုပြီးကာနင်းနင်းနဲ့သွားလဲပဲလူလို့တော့မသိပါဘူးနော်ဥပါရုပဲအဲအောက်ပြေသွားနေရပဲပဲအထက်ဘာဘာပြေကိုလာကုန်မလာခဲ့တဲ့ဆိုရင်လည်းလာလို့တော့မရဘူးဖြစ်မှာမို့လားအဲဖတ်မယ်လို့ဆိုတာကျိတ်ချောက်ပြီးတခါလာလှုပ်လိုက်တဲ့ခါကျအဲ့လိုပဲထွက်လိုက်တယ်လို့ဒီလိုသိရတယ်ပေါ့နော်အဲ့တော့သူလူသားကတော့လူတွေပြောမစင်တော့မှားကြတယ်လို့ဒီလိုပြောကြသူပေါ့ဗျာနော်အဲ့ဒီလိုမျိုးလို့မှားကြသူအာယုန်နဲ့မြင်တဲ့အတိုင်းနဲ့မှားကြတာမဟုတ်လားဗျာနော်အဲ့တော့အဲ့လိုမျိုးတွေကတော့မှားကြတာတွေတော့ဒီအောက်ပြည်စီမှာလည်းကြားပါတယ်ဗျာနော်အဲဒီအဖို့ဘအပိုင်းဆိုင်ရာမေထိုးပိုင်းဆိုင်ရာနဲ့ဆက်လျက်လို့မှားကြတာတွေကသိမခွဲ့ဝင်ညလို့မပေါ်လွင်တာပဲရှိတယ်လို့ပြောကြလို့เนาะတကယ်ကြတော့မှားကြတယ်လို့ဒီလိုပြောရမှာပေါ့ဗျာเนาะအဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဒီလိုမှားတယ်ဆိုတာကအမြင်နဲ့မှားတာအတွေးမြင်နဲ့မှားတာတွေเนาะအတွေးမြင်တော့မှားမသွားလိုက်နဲ့အတွေးမြင်မှားသွားရင်ဟောအလုတ်လည်းမှားတော့မှာပဲဗျာเนาะအလုတ်မှားရင်တော့လောကကလက်မခံဘူးဗျာเนาะအဲ့တော့အဲ့ဒီအတွေးမြင်မှားနဲ့လုတ်တဲ့အလုတ်တွေကိုတော့ကလက်မခံဘူးလို့ဆိုတော့အဲ့လိုမှားတဲ့သူကိုကိုနဲ့သိမချိတ်ချက်ချင်ဘူးဟုတ်ပါတော့မချိတ်ဆက်ပြီဘူးအဲအဲ့လိုပဲတခါတောင်းတယ်လို့မြင်ပြီးတခါလာကိုကနေပြီးတခါလာသူ့ဆက်ဆံတဲ့ဟာတွေရောလို့မေးတော့လဲအဲ့ဒါလည်းမချိတ်ဆက်ပြီဟုတ်ပါတော့အဲ့လိုယူပလို့မြင်ပြီးတော့အာယူပလို့မြင်ပြီးတော့အဲအတွေးမြင်နေတဲ့တခါတည်းသူတို့ပြောပြအနေတွေလုပ်ပြီးလို့ထင်လိုက်အဲ့ဒါလည်းမချိတ်ဆက်ပြီဟုတ်ပါတော့ဒါကြောင့်မလို့အဲ့ဓာရီကိုအမှုတွေအမှုတွေနဲ့ကံနေကံနေလို့သူတို့ပြောတာနော်ကံနေဆိုတာတွေကကံဇိုးကြီးပဲအကုန်လုံးကံကောင်းရှိဘူးဟုတ်နော်ခုနကံဇိုးတဲ့ဆိုတဲ့အကုသိုလ်ကံနဲ့စာလိုက်တယ်နော်ကုသိုလ်ကံကိုတော့ကံကောင်းလို့ပြောနေကြတာပဲဖြစ်တယ်ဗျာနော်တကယ်တော့အဲကံဆိုတဲ့ဟာအမှုဆိုတာကိုလည်းကိုကအတီးတူတော့အမှုရောက်နေပြီလို့ပြောတယ်ဆိုကြတယ်ကသိတာလည်းမဟုတ်လားဗျာမှုရောက်နေပြီဆိုကြတဲ့တကယ်ကိုမကောင်းနေတော့ဘူးလို့အထိပယ်ပဲပေါ့နော်အဲအဲ့တည်းပဲဒါအမှုရောက်တယ်ဆိုတော့ဘာဖြစ်တာလဲလို့မေးလို့ရှိရင်ကံမြောက်နေတာကံမြောက်နေပြီလို့ဆိုရင်လောကကလက်မခံဘူးလို့ဒီလိုထုတ်လို့ရပါဗျာအဲအဲ့ဒီကံမျိုးကို
အဲ့လိုလက်မခံဘူးလို့ဆိုတဲ့ဟာမျိုးကိုအဲကျုပ်တို့ဒီလက်မခံဘူးလို့ဆိုတာကမှလက်ခံတဲ့အစိတ်ပိုင်းကတော့များများလက်ခံနေတာလည်းရှိနေတဲ့အခါကျတော့အဲ့ဒါကြီးကိုပဲပုံညကဘာဖြစ်နေတာလို့ဘယ်လိုပြောရပါ့မလဲเนาะဘာလို့ဒီကံဒီလက်ခံနေတယ်လို့ဆိုရင်တော့အဲဒီလောကလည်းဒီလိုပဲဖြစ်နေပါဗျာเนาะပုံညပဲဖြစ်နေမှာဘုမတန်တဲ့လောကဖြစ်နေမှာပေါ့ဗျာအဲဖောက်ပြန်စရာကြုံလို့ကတော့ဖောက်ပြန်ပြီလို့သာပြောရတော့မှာပဲဗျာเนาะအဲ့တော့ပြုတ်တော့ဘုရားကတော့ဒီကံ၄မျိုးကိုလည်းပဲပြောတယ်ဒီကံ၄မျိုးရဲ့အတုံးမကြပုံကိုလည်းပဲသူကပြောတယ်ဘယ်လိုပြောလို့ဆိုဒီကံ၄မျိုးကိုသူကကံအဖြစ်နဲ့ပြောသွားတာမဟုတ်ဘဲနဲ့ကာမတုခံလိကာနုယောဂာဆိုပြီးတော့ဖြစ်၄မျိုးကာမကံနေပေါ့ဗျာဟောကာမတုခံလိကာဒါအစွန်းရောက်တဲ့လမ်းကြောင်းဟာလူမသွားရမယ်လမ်းကြောင်းပြုလို့ရပြောခဲ့တာနော်တခါအဲယူပတဲ့အာယူပဖြစ်တဲ့ကံ၄မျိုးကြတဲ့အခါကျတော့အတ္တကိလမထာနုယောဂာဟောဗျာနေပြီးတော့အဲလမ်းလှုပ်လိုက်တာပေါ့သူလျှောက်ခဲ့တာဟုတ်ဗျာတော့သူကတော်ထဲမှာကို6နှစ်တိုင်တိုင်တခါတည်းအသေးလေးတွေ့ကျင်နေတာဗျာတော့ဘာကျင်တာတုံးလို့မေးအတ္တကိလေသာနိရောဂကျင်တာပေါ့လားအဲသူ့ရဲ့အထုပ္ပတိဟောကြားချက်ဒီတည်းကသူအထုပ္ပတိတော်ဟုတ်ပါဘူးသူဟောကြားချက်ဒီတည်းကသူယူပကိုဘယ်လိုပွားတယ်အိုက်ပကိုဘယ်လိုပွားတယ်လို့ဆိုတဲ့ဟာတွေပြန်ပြောတာသူကကြောက်ကြတော့လောက်ဖြစ်တယ်ဗျာတော့အပြောပါစေတော့ဆောက်ထက်ထက်နဲ့သခါရဲခေါင်းကိုရိုက်ပြီးတော့ဖောက်ပြီးတော့နေသလိုအထိလည်းပဲသူခံစားရပါတယ်ဆိုတာမျိုးပေါ့နော်ဓာတ်ထက်ထက်နဲ့သူ့ပိုက်ကိုသီးနေတယ်ဆိုတာမျိုးခံစားရတယ်လို့လို့ဆိုတာမျိုးလို့လည်းပြောတာတွေရှိတယ်ပေါ့ဗျာနော်အဲဆိုလို့ကတော့အတ္တတိလမထာဖြစ်တာတွေအကြောင်းပြောပါတယ်နော်အဲတကယ်တော့ဒါဂျူမတ်နဲ့အာယူပါတယ်ပဲဗျာနော်သက္ခာကာဘဒုက္ခံလိကာနိယောဂဆိုတော့သူကအထက်စီးရနေပြီးတော့ပဲလောကကိုလွှတ်မိုးလာခဲ့ရတဲ့သူပါဗျဟုတ်ကဲ့ဘယင်မဲ့ဥစ္စာတော့အဲလို့ဆိုတော့သူရက်ခတ်ပေးမယ်လို့လည်းရှိတယ်ဟုတ်နော်အဲတခါတည်းအဲဟိခတ်ပေးမယ်လို့လည်းရှိတယ်ထမင်းခတ်ပေးမယ်လို့လည်းရှိတယ်ဟုတ်နော်အကုန်အစုံပလုံသူ့မှာချမ်းရည်နေအပြည့်စုံနဲ့နေနေရတာပဲဒါပေမဲ့လည်းဓာရီကိုအကုန်လုံးကိုဖောက်ပြီးကြီးလိုက်တဲ့ခါကျမဟုတ်နိုင်ဘူးလို့သူကဒီလိုမြင်တာပေါ့နော်အဲ့တော့ဒီကာမကံလန်းကထွက်လာတဲ့ဒီအသွင်တရံနေပေါ့ဗျာနော်အဲယူပယူပကံလန်းကနေထွက်လာတဲ့အသွင်တရံနေပေါ့ဗျာအဲ့ဒီအသွင်တရံနေကပြောမစင်တော့အလုတ်တွေဖြစ်လာအလုတ်တွေကနေပြီးတော့အဖြစ်တွေဖြစ်လာအလုတ်တွေအဖြစ်နေရလဲပဲလုတ်တဲ့အတိုင်းကလည်းဖြစ်ကြတာမဟုတ်လားဗျာနော်ဖြစ်တာတွေကလည်းပဲဘလုတ်ပဲနဲ့သူ့ဘာသူဖြစ်နေတာလေလို့မရှိဘူးဗျာနော်လုတ်လို့သာဖြစ်တာပေါ့နော်အဲတကယ်လို့သာအဲတခါလေစိတ်သားဝမထမ်းလို့ရှိရင်စိတ်သားဖြစ်ပါမလားဗျာနော်ရဲဝမထမ်းရင်ရဲလည်းမဖြစ်ဘူးဟုတ်နော်အဲဒီလိုပဲအိတ်ထောက်တာဝမထမ်းလို့ရှိရင်အိတ်ထောင်ကြီးသမားလည်းမဖြစ်ဘူးရနော်အဲဘုန်းကြီးဝမထမ်းလို့ရှိရင်ဘုန်းကြီးလည်းမဖြစ်ဘူးရနော်ဖြစ်တာတွေကလုံးလို့ဖြစ်တာကြီးတယ်ဟုတ်နော်လုံးလို့ဖြစ်တာတွေကြီးတယ်ဆိုတော့သူ့ရဲ့တိုက်ပြေမှာဖြစ်နေတဲ့ဟာတွေကဟောလုံးကြရဟာနေပြီးတော့ဖြစ်နေတဲ့ဟာတွေဆိုတဲ့အခါကျတော့ဒီလန်းကြီးကကာမတုခံလေးကနိရောဂလန်းကြီးဆိုပြီးတော့သူကအဲ့လန်းကြီးကိုလည်းပဲသိပြက်တာပေါ့နော်အတ္တကိလေသာနိရောဂလန်းကြီးလည်းသိပြက်တာပေါ့သိပြက်ပြီမယ်လို့လည်းပဲနောက်ထပ်လန်းတစ်ခုလည်းမဖောက်တတ်ဘူးညာနော်မဖောက်တတ်လို့နေရင်ကနေပြီးတော့မှအဲ29နှစ်အထိရောကာမတုခံလေးကနိရောဂလန်းထဲမှာသူကျင်လဲပြီးနေခဲ့တယ်ဟုတ်နော်အဲ့ဒီကနေရုတ်ထွက်လိုက်တဲ့အခါကျအတ္တကိလေသာနိရောဂလန်းထဲကိုတော့ရဲရောက်လာတယ်ပေါ့နော်အဲ့ဒီက6နှစ်ကြာကျင်လိုက်တယ်။အဲ6နှစ်ကြာကျင်ပြီးတော့ဩတက်ခလို့ဟုတ်ဘူးဟာဆိုပြီးတော့ကာဘတုခံလိကာနိယောဂကိုလည်းလုံးဝသွတ်နေအတ္တကိလေသာနိယောဂကိုလည်းအခုတည်းကနောက်ထပ်ထပ်ပြီးတော့လုံးဝသွတ်နေဆိုတော့သူကဘယ်သွားရမယ်မသိဘူးဖြစ်တာပေါ့နော်။ဘယ်လက်သွားရမယ်မသိဘူးဖြစ်နေရနေမှသူဘာဖြစ်သွားရလဲကြာ။သူမိဇိမပฏิဝဒါဆိုတဲ့ကာဘတုခံလိကာနိယောဂသတ်တဲ့အနေထားအတ္တကိလေသာနိယောဂသတ်တဲ့အနေထားသူသိသွားတာပေါ့နော်။အဲ့လိုတိသွားတဲ့အခါကျတော့မှသူမိသိမပฏิပဒါဆိုတော့အလေလက်ပေါက်သွားတာပေါ့ဗျာအဲ့တော့ဒီအလေလက်ပေါက်သွားတဲ့အခါကျတော့ဒီကာမတုခံလိကာနိယောဂဆိုတာဘာလို့ကာမကံနေပဲအတ္တကိလေသာနိယောဂဆိုတာဘာလို့ဆိုရင်လေယူပယူပမဲဆုတ်ကံနေပဲလို့သူပြောကြတယ်နော်ဒီကံနေဟာဘာဖြစ်လို့သူတို့မကောင်းတာထုံးလို့မေးရဲ့ကျုပ်တို့ခင်ဗျားကတော့ပြောပြီဗျာအဲတပါးစက်ကြဟောပြီးလို့အနတ္တလက္ခဏာဟောတဲ့အခါကျတော့အဝဒဝဒနာထေနအတ္တလို့ဟုတ်တော့
အဲ့ဒီလိုမျိုးလို့ကာမဒုက္ခလိကနိယောဂလမ်းဖြစ်တယ်ကာမလမ်းပေါ့အတ္တကိလေသာနိယောဂလမ်းဖြစ်တယ်ယူပါယူပါလမ်းဒီလမ်းနှစ်လမ်းကိုသူကိုယ်တိုင်ကအပြည့်လျှောက်ခဲ့တာပေါ့လားအပြည့်လျှောက်ခဲ့တော့အဝတ္တဝိတ္တနာခါရဲသူဖြစ်စေခြင်းနဲ့ဒီကိုမရောက်ဘူးလို့သူတို့ဆိုတာပေါ့ဗျာနော်ဝတ္တဆိုတာသူ့ရဲ့ဖြစ်စေခြင်းနဲ့ဖြစ်ရသူ့အလိုဝတ္တလို့ခေါ်တာပေါ့နော်အဝတ္တဆိုတာကတော့မဖြစ်စေခြင်းတဲ့ဟာပေါ့နော်ဖြစ်စေခြင်းတာမဟုတ်တဲ့ဟာဒီကိုဝတ္တနာရောက်လဲသွားတာပေါ့နော်မဖြစ်စေခြင်းတာဒီရောက်ရောက်သွားတဲ့လားဖြစ်တယ်ဟောဒီကံတရားတော့သူကဘာဖြစ်စေခြင်းတာလို့ဆိုရင်တော့လောကကြီးစီးလုံးစေခြင်းတာဟုတ်ကဲ့နော်အဲလောကကြီးစီးလုံးစေခြင်းတာဆိုတာသူကာမကံတစ်ခုကိုလှုပ်လိုက်တယ်လောကအဖြစ်မရှိလုံးနဲ့အပြင်ကွာတောင်တာလေယူဘနဲ့အာယူဘကံလှုပ်လိုက်တယ်ပို့ပြီးတော့လောကနဲ့ခါရချိန်သုံးပြီးတော့သွားသေးပေါ့နော်ဟောအဲ့လိုဆိုတဲ့ခါကျအဝတ္တဝတ္တနာပဲပေါ့ဟုတ်နော်အဝတ္တဝတ္တနာပဲလို့ပါဠိလိုပြောလိုက်လို့ပါဠိနဲ့လည်းမရင်းနှီးတော့သိကြီးရတာခံလို့မရဖြစ်နေမှသိတော့ငါလူစီကိုမရောက်ဘူးပဲငါလှုပ်တာကရည်ရွယ်ချက်တစ်ခုနဲ့လှုပ်တာကြီးချမ်းဖို့ရည်ရွယ်ချက်နဲ့လှုပ်တာဟုတ်တော့ကြီးချမ်းဖို့ဒီကိုကြီးချမ်းတယ်ဆိုတာလဲကိုတယောက်တည်းကြီးချမ်းတာမဟုတ်ဘူးတော့သူနဲ့ကိုနဲ့ပေါင်းစည်းလိုက်လို့တခါတဲ့အစီပလင်ပြေးနေတယ်ပေါ့နော်အစီပလင်ပြေးနေတဲ့ဆိုကိုကဒါပြောလိုက်တယ်ဆိုတင်းနေနေတော့သုံးဖြစ်တယ်လို့ဆိုရင် तू ကသိတယ်ဆိုရင်ဟုတ်တယ်ဟောဒါဆိုတော့အစီပြေးသွားတာပဲမဟုတ်လားဗျာအာနှစ်တည်းကနေပြီးတော့သုံးတည်းကနေပြီးတော့နှစ်လို့လို့ရှိရင်သိကြနေလို့ပြောတယ်ဒီမှာတော့ဟုတ်ပြောရစေလေဒီပြောလိုက်တဲ့ဟာလေးကိုတစ်ခါကလည်းပဲအော်သုံးနေရနေနှစ်တော့ရင်တိကျတယ်ဆိုတာဟုတ်တယ်ဟောဒါဆိုရင်အဆင်ပြေသွားတာပဲမဟုတ်လားငြိမ်းချမ်းသွားတာပဲမဟုတ်လားဗျာနော်အဲအဲ့ဒီလိုမျိုးလို့အဖြစ်မျိုးစီကိုမရောက်ဘူးလို့ဆိုတဲ့ဟာကိုသူကအဲလှုပ်တာကအဲ့ဒီလိုမျိုးလို့ငြိမ်းချမ်းမှုစီကိုရောက်ဖို့အတွက်သူလှုပ်တာဟုတ်ကောကာမကံနေလည်းလှုပ်တယ်မေဃကံနေလည်းလှုပ်တယ်ဟုတ်နော်ဘယ်ကံနေလှုပ်လို့မရောက်ဘူးအဝတ္တဝဒနာပြောတယ်အဲမလိုလားတာစီပဲလဲလေသွားတယ်ပေါ့ဗျာနော်ဟောလိုလားတာစီမရောက်ဘူးပြငိမ့်ချမ်းတာစီမရောက်ဘူးပေါ့နော်မငိမ့်ချမ်းစရာတွေပြီးဘယ်ရောက်ရောက်သွားတယ်လို့သူတို့ဆိုတာပေါ့နော်အဲဒီလိုအဝတ္တဝဒနာဖြစ်တဲ့အတွက်အဲ့ဒါဟာတော့ဖြင့်အတာရအနစ်မရှိတဲ့ဟာတွေဟုတ်ကဲ့နော်အဲအဲလိုအတာရဖြစ်တာရဲ့ပါဠိစကားလုံးလေးကဘယ်လိုလဲဆိုတော့အနတ္တာဟုတ်ကဲ့နော်ဆိုအနတ္တာဆိုတာဟာဒါဘာရီဟာဘာရီရဲ့လက္ခဏာတော့လို့မေးတော့ဒီကံ၄မျိုးရဲ့လက္ခဏာဟုတ်တော့ဒီကံ၄မျိုးဟာဒါအတ္တလားအနတ္တလားလို့ပြောခဲ့ကြတော့အနတ္တဟုတ်တော့ဘာဖြစ်လို့အနတ္တလို့ပြောတော့အတ္တရာအနှစ်မရှိလို့ဘယ်လိုကြောင့်အနှစ်မရှိတာတော့ဆိုတော့ဝတ္တဝတ္တဝတ္တနာကြီးဖြစ်နေတယ်ပေါ့ဝတ္တဝတ္တနာမဖြစ်ဘူးပေါ့နော်ဝတ္တဝတ္တနာဆိုတာကိုယ့်အလိုတိုင်းဖြစ်တာဝတ္တဝတ္တနာပေါ့နော်အဝတ္တဝတ္တနာဆိုတာကိုယ့်အလိုတိုင်းမဖြစ်ဘူးဟုတ်နော်ဥမာဗျာဒီနေ့အလူကြီးတွေပေးကြတယ်နော်သူတို့ပြပတ်စံနေအများကြီးတခါလေရနေအောင်တက်စေသူတို့ဘွားနေရင်ပြီးစကားလာလောက်ကြတာနော်ဥမာတောင်သူတွေလောက်ကြရတယ်ဆိုတာတစ်နှစ်မှာမှဘလောက်မှမြတ်ကြတာမဟုတ်ဘူးဗျာနော်လေလောက်တယ်ဆိုတာဖြစ်ဖြစ်ရာလောက်တယ်ဆိုတာဖြစ်ဖြစ်ဟုတ်နော်တကယ်ကိုတပတ်တနွမ်းသူတို့လောက်ကြရတာနော်เออไดมอนด์โตะนิดเนเนสุนอกตะนิดเนเนสุ50นิดแล้วสุไล่ได้สิเนาะไพษาเนเนยะลาล่ะบ่เนาะไอ้ไพษานี่โหตัวอ่ะนี่ไปแล้วตะเกียญัดเดฮะสุไปแล้วล่ะอหลูหลูไล่เอาสัวแล้วเนี่ยตะเกียตรุไอ้อเม็ดสิยောက်เหรอล่ะเนี่ยไม่ยောက်ฮู้ตะเกียจ้ะတော့เออไม่ยောက်တော့ตะคามมั่นดาเพ่นี่ไม่ซูโลเออตะผัดตุริยาแลอหลูคันเนปู่กูริยาแลเว้ยเออป่ะပြောว่าတော့ล่ะบ่เนี่ยနောက်ဘဝကျရောက်မှာပါနောက်ဘဝကျရောက်မှာပါလို့ဟုတ်နော်အခုမရောက်လို့မလို့နောက်ဘဝရောက်မယ်လို့ပြောတာဗျာနော်အဲအဲ့လိုဖြစ်တယ်ဗျာတကယ်တော့နောက်ဘဝဆိုတော့ဝေးရောပို့ပြီးတော့ကိုမရောက်ဘူးလို့ဒီလိုပြောရမှာပါနော်အခုတော့မှမရောက်နေမှတော့နောက်ဘဝရောက်မှဆိုရင်အခုကပို့ပို့တော့နီးနီးတော့သွားဖို့မကောင်းလားဗျာနော်အာပို့ပို့နီးမကားတဲ့အပြင်အလှပွဲပြီးပြီလို့ဆိုလို့ရှိရင်ကိုယ့်အိမ်ကမဆက်နေခိုးပြီဗျာနော်ကိုယ်ပြီဆိုရင်ပိုးပိုးပြီးဝေးဝေးသွားတာပဲမဟုတ်လားဗျာနော်ကိုလိုလားတဲ့ဒီနဲ့ပိုးပိုးပြီးဝေးသွားတာကိုပဲတန်ရှိရင်မှကိုလိုလားတဲ့ဒီကိုရောက်ဖို့ရအတွက်ကမိသားသေးလို့ဒီလိုပြောကြတယ်နော်အဲ့တော့အဲ့ဒီအဝတ္တဝတ္တနာမလိုလားတဲ့ဒီကိုရောက်ဖို့ရအတွက်ကို
ကိုလောက်ရကြည့်ရမဖြစ်ဘူးလားဗျာနော်ဟောအဲ့လိုဖြစ်သွားတဲ့အတွက်ဒီကံဒီကိုအဝတဝတ္တနာထာလို့ဘုရားနေပြောတာဗျာနော်တပ်ဘုရားပြောခဲ့တဲ့စကားနော်မှန်ပါဗျာအဝတဝတ္တနာထာဆိုတာအနတ္တရဲ့ဒါအနဲ့ပဲဗျာနော်မှန်ပါဗျာအဲ့တော့ဩအနတ္တဆိုတာဟာကံရဲ့ဒါလက္ခဏာအဲ့ဒီကံရဲ့လက္ခဏာဘယ်လိုအဓိပ္ပာယ်ရှိတာလို့ဆိုတော့အလိုမလိုက်တဲ့အလိုတိုင်းမဖြစ်တဲ့ဟာလို့ပြောတာကံနေဟာအလိုတိုင်းဖြစ်ရတယ်လားဗျာမဖြစ်ပါဘူးမဖြစ်ဘူးနော်အဲဒီသူ့ကိုအမြင်ကတ်လို့ဓာတ်နဲ့ခုတ်တပ်ပလိုက်တယ်ဆိုတော့ तू ကအမြင်ကတ်တော့ तू ဒီလူလောကထဲမှာဒီလူတော့ဖြစ်မရှိသေးတယ်ဘူးလို့ तू မြင်တာပေါ့ဗျာနော်မရှိသေးတယ်ဘူးလို့မြင်လို့ဓာတ်နဲ့ခုတ်တပ်လိုက်တော့မရှိရင်တော့အေးပြီကွာလို့ဆိုတော့ तू အေးပါမလားဗျာဓာတ်နဲ့ခုတ်တယ်လို့ကအေးဘူးဗျာနော်အဲ तू တော့ဖြစ်ดูดูเกียဖြစ်တဲ့ထောင်နေတန်းနေတဲ့ကိုနေဥယောဟုတ်တော့နေတယ်အများကြီးပေါ့ဗျာเนาะအဲဆိုလို့ဒါကတော့သူ့အလိုတိုင်းပြည်တာဆိုရင်တော့သူပိုးပြီးတော့ဟန်ကြသွားရမှာပေါ့เนาะဟန်ကြမသွားဘူးအဲဒီလိုပါပဲဗျာအကုသမှုသာလားလို့မေးတော့ကာမကုသမှုတွေလည်းဒီတိုင်းပဲဗျာเนาะအဲယူပကုသမှုတွေအာယူပကုသမှုတွေလည်းဒီတိုင်းပဲဗျာเนาะအဲဒီလိုဖြစ်တဲ့အတွက်အဲ့ဒီကံนี่ဟာဝတဝတ္တနာတွေမဟုတ်ဘူးအဝတဝတ္တနာ၏ဟုတ်ကဲ့နော်အဲ့တော့ဒီကံနေရာတကယ်တော့ကောင်းတာဟုတ်သေးတော့ရဲ့လားဟုတ်ပါဘူးဩမဟုတ်ဘူးကံဇိုးတွေဟုတ်တယ်မလားဒီကံဇိုးတွေအကုန်လုံးငြိမ်းပါမှဝတ္တဝတ္တနာဖြစ်မှာပေါ့နော်ကိုယ့်အလိုတိုင်းဖြစ်မှာပေါ့ဗျာဒီကံဇိုးတွေငြိမ်းအောင်ဘယ်နဲ့လောက်ပါဆိုအရိယာမဲကိုဝါရမယ်အကုသိုလ်ကံကိုတတ်တဲ့အရိယာမဲကာမကုသိုလ်ကံကိုတတ်တဲ့အရိယာမဲယူပကုသိုလ်ကံနဲ့အယူပကုသိုလ်ကံတွေကိုတတ်တဲ့အရိယာမဲဒီအရိယာမေတ္တိပွားရင်ကတော့ဝတ္တဝတ္တနာဖြစ်ပေါ့နော်အဲ့ဒီဝတ္တဝတ္တနာဆိုရက်ကိုယ်လိုတိုင်းဖြစ်ပြီပေါ့နော်ဟိုကံနေပွားတော့ရတော့အဝတ္တဝတ္တနာကိုယ်လိုတိုင်းမဖြစ်ရတယ်အဲ့တော့ကံကိုအဲတစ်မျိုးနားထဲမှာပြင်ပြီးပေးပြပေးချပါလို့သူတို့ပြောရပါပေါ့နော်ကံကောင်းနေဆိုတာဟာကံကောင်းဟုတ်ဘူးဟာလို့ပေါ့နော်အဝတ္တဝတ္တနာလက္ခဏာရှိတဲ့ဟာတွေပဲပေါ့နော်တို့ဆိုကိုယ်လိုတိုင်းမဖြစ်တဲ့ဟာတွေလို့နော်ကိုယ်လိုတိုင်းမဖြစ်မှန်းကိုမသိအောင်ကတော့ဘာသာရေးပုဂ္ဂိုလ်တွေကနေပြီးတော့လှုပ်ထားကြကြတာဗျာနော်နောက်ဘဝပဲကွာနောက်ဘဝပဲနောက်ဘဝပဲ ਨੇ နောက်ဘဝမပါတဲ့ဘာသာရေးလို့ပြန်ရှိလို့လာကြနော်ခေရန်လဲနောက်ဘဝပါတာပဲဘုဇလေရောနောက်ဘဝပါတာပဲဟိန္ဒူလဲနောက်ဘဝပဲကျွတ်တို့ရိုးရဗုဒ္ဓဘာသာရောနောက်ဘဝပါတာပဲအဲအဲ့တော့ဘာပါလို့တာတော့လို့မေးအဝတဝတ္တနာတကယ်ကိုလုတ်တဲ့အလိုတိုင်းမဖြစ်တာကိုမပေါ်အောင်လို့ဖုံးဖုံးတဲ့ပစ္စည်းပဲဗျာနော်နောက်ဘာကဖုံးပစ္စည်းပေါ့နော်ဘာဖုံးတာတော့လို့ဆိုလို့ချင်းကတော့ဖြင့်ကိုဖုံးတဲ့အဝတကိုလုတ်တဲ့ကံတွေဟာအဝတဝတ္တနာဖြစ်တာပေါ့အဝတဝတ္တနာဖြစ်မှမသိအောင်ဒီခါဖုံးတာပေါ့နော်ဘာနဲ့ဖုံးတာလို့ဆိုနောက်ဘာနဲ့ဖုံးတာကဲခင်ဗျားတို့ဒါလေးကတော်တော်ကိုဒါမှတ်ယူပြီးတော့သိမြင်ကြဖို့အတော်ကောင်းတဲ့အရာလို့ပြောကြပါလို့ဗျာနော်အဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်အဲဒါအဲ့ဒါကိုပဲအနတ္တဟုတ်တော့အဲအဲ့လိုပြောလိုက်တော့တာဗျာအဲ့ဒီအနတ္တဖြစ်တဲ့ဟာတွေကိုတခါအနတ္တတွေဖြစ်တာလားလို့ပြီးတော့ကိုယ်လိုမှမလိုက်ဖဲနဲ့ဆိုတော့လည်းပဲဒီသူဟာတိုးတက်တာလားပြည့်စည်တာလားလို့မေးလို့ရှိရင်ပြတ်တော့ဘယ်နဲ့ပြပါတော့ဗျာ။အာပြည့်စည်တာပါဗျာလို့။အဲဗျာကတော့သူ့ပါဠိစကားနဲ့ပြောရတော့နေတာဝါအနေတာဝါနဲ့။နေတာလားအနေတာလားဟိနဲ့ဝေးလိုက်တဲ့အခါကျတော့အနေတာပါဗျာအနေတံဗန္ဒေနဲ့။ဩဒီသားတရားပြန်၆ကြာပါဗျာနော်။ဟုတ်ပါဘူး။အဲ့လိုစဉ်တော့အဲ့ဒီပြည့်စည်တဲ့ဟာတွေဖြစ်တဲ့အရာတွေဟာလူတွေချမ်းသာတာလားသူ့ချမ်းသာတာလားဆင်းရဲတာလားကွာနဲ့တခါဗျာမေးပြန်တဲ့အခါကျတော့ပြပဲပြစည်းနေပြီဆိုတော့ဘယ်လိုလုပ်ပြီးချမ်းသာပါတော့ဗျာเนาะအဲဒုက္ခဗန္ဒီနဲ့ဒုက္ခပါဗျာနဲ့ပြစ္ဆာဝကတိအပြန်၆ကြာတာဗျာเนาะအဲ့တော့ဆိုလိုတာကတော့အနတ္တကဘူးရင်ပဲဗျာเนาะအဲ့ဒီအနတ္တဖြစ်တဲ့ဟာဟာအနိစ္စလည်းဖြစ်တယ်ဒီအနိစ္စလည်းဖြစ်အနတ္တလည်းဖြစ်တဲ့ဟာဒုက္ခလည်းဖြစ်တယ်ဟုတ်เนาะအဲ့လိုဖြစ်တဲ့အခါကျမှဗျာကနေပါပြောလဲဆိုတော့ဒီအနိစ္စဒုက္ခအနတ္တဖြစ်တဲ့အရာတွေကိုတဲ့အာလို့သိပိုက်ထားလို့တော်ရမလားကွာလို့ဟောမေးပြန်တယ်ပေါ့ဗျာတော်အာဘယ်တော်လဲဗျာပေါ့ဒါလို့ဆိုရင်ငါလို့သိပိုက်လို့တော်ရမလားပါလို့ပြောတာအဘယ်တော်ပါလဲဗျာပေါ့နော်ဒီကံနေနဲ့ငါလို့လို့ထားတယ်ဗျာနော်
Digani look at a Harry, where are you? Nahari, Afekani will be Nivine, or the Lola Biojara Mola. Every other car, the get go narrow, a Jushi, a Ludiogar of Sinevine, a Biojara Mola, yeah. Erasino, Biozino, Canari, Manari, Diti, Pitabono. Hey, who are Mara, Mare Diamatawa, and Nashi? Mara, Mare Diamatawa, and Mana, let's say. Mara, Mare, Diamond Haven, and the Kenku Kauna Alu Aleve, Kidide Boya, no. Or you, Luvovia, you are the carre, thousand blows of carre, a goat of blue, you got to be Katana regular. Tane Kajaro, the Niaode Kajan to Tiny Kina. Do yet another Tiny Boya. Or the Euro the Navare, so be Kala Luria, the Dumishika, Mahara, you said, people like that. ตุบิซีเปียซีตัวได้อาคามาตะคาเรวันเนปันเนเปลเพียบีกะลางูอยู่ภิรณีตุลุทุกข์เนี่ยไอ้ลูกกูผิดตัวชะละเด้เนี่ยเนาะเออแล้วว่าลูกตัวหมอเดหาอนิจตายะไม่ใช่เดหาริโหเลยเวตัวอนิจตายะใช่เดหาริโหเทียนท้าลูกบ่เนาะเออเศรษฐีคาเรสรุตัวอนิจตายะริเศรษฐีคาเรสรุอันเนเปลเพียละลุบอกไปเนาะไอ้ดอลูอ่ะอมีอ่ะเอสลอกกูเวญญ์ชินจะราลุตุลุบอกจะสิกูเนี่ยเนาะ ไอ้ดอโลกกูมีไม่จ๋าล่ะตะลุบอกมาบ่เนาะไอ้ดอเอ๊ะตัวเนี้ยไอ้หลูบอกได้คาจ๋าเนาะไอ้ดิหลูမျိုးหลูงาหาบ่ฮู้ดีอนัตตะဖြစ်တဲ့อนิจจะဖြစ်တဲ့ทุกข์ဖြစ်တဲ့ญาติหางาหาบ่ฮู้ดีอนิจจะဖြစ်တဲ့ทุกข์ဖြစ်တဲ့อนัตตะဖြစ်တဲ့ญาติหางาหาบ่ฮู้ดีอนิจจะဖြစ်တဲ့ทุกข์ဖြစ်တဲ့อนัตตะဖြစ်တဲ့ญาติหาအချက်၃ချက်ပေါ့နော်ငါမဟုတ်ဘူးငါမဟုတ်ဘူးအဲငါမှာအကျိုးဖြစ်တဲ့ဟာမဟုတ်ဘူးအဲ့ဒီအချက်၃ချက်နဲ့သွားနေပြီးတော့ဒါရှုမှတ်ပြလိုက်ကြတာနော်အဲ့ဒါလို့ရှုမှတ်ပြလိုက်မှအကျိုးတို့ငယ်ငယ်တော့ကဂျင်ကြီးတွေကိုရှာကောင်းမှမသိပါနဲ့ကိုယ်အမေလုပ်တဲ့သူကိုယ်တော်လုပ်တဲ့သူဆိုတဲ့သူတွေဒါတရားယုံပြရီယုံပြရီဆိုတဲ့သူယုံပြတယ်လေအညင်လိုလိုဟောကျင်လိုလိုလောက်ပြတဲ့အခါကျတ
let the body net guide to escort the Ravu Yaka, Hoba La, look for a beauty. Do I need to go? I mean, you be a cool like that, a dweebola, no? Dweebola, we never a dwea name, I mean, if she lavi, not so we got all. Together, a loaded hill, the genie who you charity a loaded for no? Or a loaded. So do let a loja, I got no? He can be a galemo, galemo. Oh, no. นั่นนี่ตาแหละไม่รู้หรอกสุดแล้วเจ้าบ่เนี่ยเนาะเอ้อะไรไม่รู้ชุบว่าจ้าผู้อย่างด้วยไม่ပြောล่ะสรุปตันนี่กูกันนี่ลูกไม่ตีอ่ะเนี่ยတော့ตลอดนานแล้วบ่เนี่ยเนาะอกูจุรุပြောล่ะก็โล่งว่าทิ่นช้าเนี่ยกูทุบပြောล่ะဖြစ်တယ်ด้วยแต่ป้อนเนี่ยจ้าเลยมั้ยลูกทิ่นมาเลยเนี่ยเนาะแกดีนี้ပြောสุดจ้าอ่ะเนาะเปลี่ยนดีรอบกลีนเนี่ยเว้ยตาแม่รู้ตาคอนเนี่ยတော့ย้อมเลยมั้ยลูกทิ่นมาเลยเนี่ย Ali, what that name is, don't you know that you copy? You go to Jahoo, yeah.